ชาตိတ်เนี่ยธรรมะยิเบ้ดาจิบาซะทุบได้โหลเออๆชาตိတ်เนี่ยธรรมะยิชีไกอุเซนลีฮ้อไล่ตา9นาทีจ่อๆแล้วยောက်ตัวดูขะยาเลยเตยတော့ไม่ชีหละบากูเตียนาบีก็อเนเนี่ยแหละดีโหลชีไกก็อุเซนลีดิฮ้อได้คํามาไม่ปิ้งญาเนี่ยไม่งี้รู้ญาตามมาพุ่งนี้รู้โหลฮ้อได้ပြောได้ปู่กูดิน้องๆอาคามาเมียๆปั่วถั่วพี่รอลาจักစကြပါစို့လေမနေ့ကတုန်းကဘုန်းကြီးပြောခဲ့တဲ့စက်လန်းကဒီနေ့မှစဟောရမှာဖြစ်ပါဘုရားကိုယ်တော်မြတ်ကြီးတတ်တော်ထင်ရှားရှိတော်မူခြင်းအခါတုန်းကယောဟဝေဒဟရောဘိက္ခုယုဇတိဗုဒ္ဓသာသနေသောမန်လောကံပပတေတိအဘမုတော်ဝါစန္ဒီမာလို့ဒီဒေသနာဘုရားဟောပါဘယ်သူအကြောင်းပြုဟောကြလဲလို့ဆိုတော့ခြာတိတ်နဲ့ဓမ္မရိတ်လို့ဘုန်းကြီးအမိပေးထားတဲ့ခုနှစ်နှစ်သားကိုရင်သူမနာလေးကိုအကြောင်းပြုဟောပါဘာလို့လို့သူအကြောင်းပြုဟောကြလဲဒီခုနှစ်နှစ်သားကိုရင်ကလေးကိုယဟန္တာကြီးဖြစ်မှမသိကြတော့ဘုထုဇေယဟန်တွေကကတုံပုလို့ပုလက်မောင်းဆွဲရန်လို့ရန်အေးမူရိသတော်လေးမင်းတို့ဘူးလေးပါသေးလားကွာဇလူစကြတဲ့ကိစ္စကိုဘုရားကိုယ်တော်မြတ်ကြီးယင်မတော်မူပါလေယင်မယုံတွင်မှာကသူ့အကြောင်းပြုပြီးတော့လည်းပဲတရားနာပိဋကဒီဒေသနာကိုဟောပါဒီတော့ဒီသူမနာသာမဏေအကြောင်းဟောမယ်လို့ဆိုတော့ဘုန်းကြီးတို့ဇက်ဆောင်နေလဲစုံအောင်ထဲမှာအကွက်လဲပါလေတရားနာပိဿကြီးကိုဘုန်းကြီးနာနဲ့မေးမယ်ပေါ့ပိဿကြီးဟို12တောင်ရှိတဲ့တိုက်ခန်းမီးမထုံးမဲ့လင်းတာဘယ်လိုပါလဲမဲဘာပါမဲဘာပါပြောပါလေပြောလိုက်ပြီတော့ညုံစီစီလို့ပိဿကြီး12တောင်ရှိတဲ့တိုက်ခန်းနဲ့မီးမထုံးအောင်မီးမထုံးမဲ့လင်းတာဘယ်လိုပါလဲအဲဒကမတွေကလည်းသူတို့ပဲဆွဲသွားပပပရိပါဗျာဒကာတွေကလည်းယောလိုက်သွားတယ်ပပပရိတဲ့နည်းနည်းလေးစဉ်းစားနားထောင်နော်ပပပရိကခုနှစ်ဆောင်တိုက်ခန်းမီးမထုံးမဲ့လင်းတယ်အခုဘုန်းကြီးမေးနေတာကတဆက်နှစ်တောင်ရှိတဲ့တိုက်ခန်းကိုမီးမထုံးမဲ့လင်းပပပရိမဟုတ်ပါဘူးရှင်အနုယုဒ္ဓမင်းသားလို့ဒီလိုခေါ်ပါတယ်ခမင်းဖြစ်ရာအရက်ကိုမသိတဲ့မင်းသား၄ယောက်ထဲမှာပါဝင်ခဲ့တဲ့ရှင်အနုယုဒ္ဓမင်းသားဒီတော့နုယုဒ္ဓမင်းသားဘဝတွေကိုရှောက်ဟောနေမယ်ဆိုရင်သူမနာဇက်လန်းနည်းနည်းလေးနှောင့်သွားပါလိမ့်အဲ့ဒီအနုယုဒ္ဓကျွတ်တို့ခတ်တုတ်တုတ်ပဲပေါ့ယဟန္တာဖြစ်လိုက်ကြပါလို့ရှင်အနုယုဒ္ဓယဟန္တာကြီးလို့နေလတစုထင်းထင်းရှားရှားနဲ့ဘုရားဘာသာဝင်နဲ့ကြားဘူးကြပါအဲ့ဒီရှင်အနုယုဒ္ဓကဘယ်နေရာမှာဣတရက်ရတယ်လဲလို့ဆိုတော့ဘုန်းကြီးတို့ဒိဗ္ဗစက္ခုအရာမှာဣတရက်ရဒိဗ္ဗစက္ခုဆိုတာဒိဗ္ဗကနတ်စက္ခုကမျက်စိနတ်မျက်စိကဲ့သို့ဖောက်ထွင်းပြီးတော့မြင်နိုင်တဲ့နေရာမှာတော့ခြေသားတော်ငါရဲ့သားတော်ကြီးအနုယုဒ္ဓအမြတ်ဆုံးပဲလို့ဧတရက်ပေးစာလိုပေါ့ဗျာမြန်မာလိုပြန်တော့ယာရုပေးလိုက်နတ်မျက်စိအရာမှာငါဖျားအောင်သူအမြတ်ဆုံးအဲ့ဒီရှင်အနုယုဒ္ဓရဟန္တာကြီးသည်ဒီကနေ့တော့တရားနာပိဿနိရောဓသမာဘမှာအထစစ်တို့ကျေးဇူးရှင်ရှာရပြီကိုသူရဲ့အတိတ်ဇာတ်ကြောင်းလေးပြန်ပြောင်းပြီးတော့ကြည့်လိုက်တော့အော်ငါပြီဟောလုံးငဲ့တဲ့နောက်ဘဝကအနာဘာရလို့ခေါ်တဲ့ထမင်းအိုဒန္ဓမရဲ့သားဖြစ်ခဲ့ပါလားမှန်နော်အနာဘာရတဲ့အဲ့ဒီထမင်းအိုဒန္ဓမရဲ့သားဖြစ်ခဲ့စဉ်အခါတုန်းကငါပြီသူမနာတထေးကြီးထံမှာမိခိုးခဲ့တယ်သူမနာတဲ့သေးကြီးရဲ့ထံမှာမိခိုးပြီးတော့စတော့လာရမှတနေ့တနေ့ကြတော့အနာဘာရသည်ထမင်းစားမလို့ဆံလုံးပြီးပြီးတောင်ဟုတ်ရှာပါဘူးဆင်းရဲသားဆိုတော့သကွဲထမင်းလေး
အဲ့ဒီသကွဲထမင်းလေးကိုစားမလို့ဟန်ပြင်းနေရင်ပြုံးမနဲ့ပစ္စည်းကဗုဒ္ဓအရှင်မြတ်ကြွလာပစ္စည်းကဗုဒ္ဓအရှင်မြတ်ကြွလာတော့ဟာပစ္စည်းကဗုဒ္ဓအရှင်မြတ်ကြွလာပါဖြင့်လားဟဲ့အနဘာကမင်းအခုဒီဘဝမှာဆင်းရဲဆံလုံးမပီတဲ့သကွဲထမင်းကိုမင်းစားရမင်းပါပြုလို့ဆင်းရဲသလဲအကြောင်းဆရာလိုက်တော့ပုပ္ပေသကတပုညတာဆိုတဲ့ဒါနဆက်ကြီးမင်းပြက်လာခဲ့တယ်နောက်ဘဝကမလှူခဲ့လို့ဒီဘဝမှာမင်းဆင်းရဲတော့ဒီဘဝမလှူဘဲနေလို့ရှိရင်ဒီဘဝကပြေးပြီးတဲ့ဟိုဘက်ဘဝကြရင်မင်းကုန်းကောက်ဆရာတောင်ရှိမှာမဟုတ်ဘူးအနာဘာရာမစားနဲ့ဒီတလတ်စာလေးကိုမင်းမစားဘဲနဲ့ပိစေကဗုဒ္ဓအရှင်မြတ်ဟာလူမတော်လာရဲ့လို့စေတနာကြီးကတိုက်တွန်းချက်ပြုတ်ပြီးတော့ဟောယခုချက်ချင်းမတရားနာပြုတ်တာထမင်းမကများလေးကင်ပြီးတော့ပြည့်စေကဗုဒ္ဓထားလူပါရလူတော်ပြည့်စေကဗုဒ္ဓရှင်များကချက်တို့ထမင်းပကံများတဝက်လောက်ကြတော့လက်ကလေးကာပြလက်ကလေးကာပြဘဇကမပြောတော့လဲပြောတဲ့သို့ပေါ့အဲအာနဘာရငါအကုံလောင်းလိုက်လို့ရှိရင်မင်းစားစရာရှိမှာမဟုတ်တော့ဘူးမင်းစားဖို့တဝက်လောက်ချမ်းအောင်တော့လို့ဗဇက်ကမမိန့်တော့လဲမိန့်တဲ့ကဲ့သို့လက်ကလေးကာပြတယ်ဗျာဒီနေရာမှာတရားနာပရိသတ်ကြီးနည်းနည်းလေးသဘောပြည့်ပြည့်ဝဝနဲ့နာကြကြည့်လိုက်ပေါ့အလှကံပုဂ္ဂိုလ်ဖြစ်တဲ့တန်ဃာတော်များသည်လူတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာမျက်ကွက်ပါတယ်မိတ္တပစ္စည်းလေးပါဒါယကာရူရဲ့အပေါ်မှာတန်ဃာတော်အရှင်မြတ်များညှာတာတော်မူပါတယ်မိတ္တဤထဲတချို့ကသမန်ငါရှန်ငါနဲ့တန်ဃာတွေကိုဘယုတ်ဒုက္ခပြောမဲတချို့ကများဘုန်းကြီးတွေလူကိုယ်တွေလောက်ချင်နေအလကားပဲတဲ့အလုံးမရှိအကင်မရှိနဲ့တကားတော်မှလှူတဲ့ဆုံးကောလက်ဆေးအသာ၌ဥပြင်းစင်းဆိုတဲ့အတိုင်းပြင်မော်စင်းသင်္ကန်းခေါင်းမှုချုံအိတ်ဖော်ရတာတဲ့သူတို့အလုတ်ကသမန်ငါရှန်ငါလေးပြောတာလွယ်ပါဘူးဗျဘုန်းကြီးဘုရားလွယ်တယ်ထင်ဆန်းကြည့်ပေါ့ဒီထဲတချို့လူတွေကပြောသေးဘယုံဒုက္ခအာမမင်းပြင်းဘုန်းကြီးဝတ်ပါလားကွာတော်ဆမ်းကြတဲ့လူတွေကျွတ်တော့ဘုန်းကြီးတွေကပြင်းလို့ဝင့်နေတဲ့အတိုင်းပဲဒါလွယ်တယ်ထင်လို့ပြောတာခုနှစ်ရက်လောက်ဒုံလဘဝစ်တာတောင်မှသုံးရက်တပိုင်းနဲ့ကိစ္စချောတဲ့လူတွေကမင်းပြင်းဘုန်းကြီးဝတ်ပါလားတမန်ငါရှန်ငါပြောနေတာနော်စမ်းကြည့်စမ်းကြည့်ဘုန်းကြီးဘဝအစားချောင်လို့အလုံးမလုံးရပဲနဲ့စားအိတ်နေရတာလွယ်ကူတယ်ထင်လို့ရှိရင်ဗမာချောင်လို့အလုံးမလုံးရပဲနဲ့စားအိတ်နေရတာလွယ်ကူတယ်ထင်လို့ရှိရင်ဗမာပြည်ပဲယောက်ျားကြီးရှိတော့မှာတော့ဘုန်းကြီးကြီးဝတ်ကုန်ပါပေါ့လွယ်ပါဘူးဗျလာတယ်ဒါဘူးဝါရှာကျွေးမလို့တချို့ဘုန်းကြီးဘဝလွယ်တယ်ထင်လို့တမန်ကဆံကပြောနေတာတက္ကရာကမတွေလှူတဲ့ဆုံးကွန်းကိုဖုံးပေးနေရတဲ့တန်ဃာတော်အရှင်မြတ်တွေပါကြည်အောင်လုံနိုင်မှတော်ကကြပါကြည်အောင်မလုံနိုင်ရင်တန်သူတန်သေးစားရတာ ਨੇ အတူတူပဲကြရှင်းရှင်းပြောရရင်တကားတော့မှလူတဲ့ဆုံးကုန်းကိုစားပြီးကြည်အောင်မလုံနိုင်ရင်အစိတ်စားရတာ ਨੇ အတူတူပဲဘုန်းကြီးကလွယ်တယ်မထင်နဲ့လူတွေသေရင်သဘိတ်သွတ်လို့ရတယ်ဗျဘုန်းကြီးသေရင်သဘိတ်သွတ်မရကျူးဆိုသွားတာဘယ်သွားတာတော့မအောင်မင်းနဲ့သွားတာပဲသွားတာပဲလို့တာမှတ်ပေါ့မကြည်ရင်မကြည်ရင်တော့မလွယ်လုံးလို့တရားနာပြေးသက်ရေတရားတော်မတွေလှူတဲ့ဆုံးကုန်းကိုဖုံးပေးပြီးတော့ကြည်အောင်ဆက်တော်မူရရပါစာသိရင်သိစာမသိရင်စာချစာမချရင်တရားအားထုတ်တရားအားမထုတ်ရင်တရားဟောဒါဒီလုံးတွေတစ်ဖက်ဖက်ကတော့လုံနိုင်မှဘုန်းကြီးဘုရားတော်ကကြ
ကျွတ်တို့ကြားမှုတဲ့ဇကပုံလေးနဲ့ပြောရမယ်ဆိုရင်အတော်တောင်ကြည်သိထစရာကောင်းရွာတရွာမယ်တရားနာပိသကျောင်းပေါက်မှာလှဲနဲ့နွားနှစ်ကောင်ဘုရားကြီးမယုံနိုင်တော့လှဲသမားကရိုက်တယ်ဗျတအားရိုက်ရိုက်တော့ဘုန်းကြီးကနွားတွေတနာလို့ထွက်ပြီးတော့ပြောတာပေါ့လေအမှန်တော့ရှာရှည်လိုက်တာပေါ့ရှာရှည်တော့လေကျွတ်တို့ရှာခောက်တဲ့လူနဲ့တွေ့တော့ငါးပါးမောက်တာပေါ့ဟဲ့တကအားလုံးကတော့ရိုက်လာကြည့်လားကွာမယုံနိုင်ဘူးလို့လူလိုလည်းမပြောတာဘူးဟာအတော်သေးရိုက်ပါခင်ဗျကျုပ်နာလှကြည့်ရဲ့လူလည်းပြန်ပြောတာဘူးကွာလူလိုလည်းအတန်ထွက်အောင်တနာအောင်ငူမပြတာဘူးကွာမယုံနိုင်လို့ပါကွာငါရှိရင်ယုံနေတဲ့တကုန်းကုန်းနဲ့သိမ့်မရိုက်ပါနဲ့ဘုန်းကြီးကတနာလို့သွားပြောတကားကဘာပြန်ပြောတယ်ထင်အာကိုတော့ရိုက်မှာပေါ့တဲ့နောက်ဘဝတုန်းကသင်္ကန်းဝက်သူများလှူတာတွေစားပြီးစိတ်ကလေးမှမစိတ်ဖဲနဲ့ဟာကဲကြည်စမ်းများဘလောက်နာတော့ဒါကြောင့်ယဟန်ဘဝကိုတမန်ကရှံကလေးနဲ့အချုံစားပြီးအိတ်နေလို့ရတဲ့ဘဝတော့မထင်နဲ့တကားတို့လွဲလဲထင်ရင်တော့จิตတို့မှားကျင်တာကစမ်းကြည့်ကြတော့ဒါပဲမှားခဲ့ပြရသည်မနေ့ကလည်းဒီကိစ္စတွေတော်လေးပြောခဲ့ပါပြီယဟန်ဘဝနဲ့ပတ်သက်ပြီးတော့ကြည့်တရားနာပြိတ္တမငှဲ့ညာဘူးလို့အထင်ရပါနဲ့အခုအလူကံပုဂ္ဂိုလ်ဗျပြစ်စိကဗုဒ္ဓဆိုတာနှစ်ပင်ချင်းနဲ့ကမ္ဘာတသိန်းချင်းမှဖြစ်တော်မူတဲ့ဖရာဗျဖရာငယ်ပေါ့တဝက်လောက်လက်ကဗျတယ်ဗျညာတော်မူလိုက်ပုံကငါအကုန်လောင်းရင်နဲ့မြင့်ဖို့မကြံပဲနေလိမ့်မယ်ဆိုပြီးလက်ကငါအကုန်လောင်းရင်နဲ့မြင့်ဖို့မကြံပဲနေလိမ့်မယ်ဆိုပြီးလက်ကဗျအဲ့လိုလက်ကဗျတော့အနဘာရလေးနော်တပည့်တော်နဲ့ညာတော်မမူပါနဲ့ခင်ဗျာတပည့်တော်ဒီနောက်ဘဝကဒီလူမလှူခဲ့လို့ဒီလူခင်းရတဲ့ဘဝရောက်ရပါခင်ဗျာနောက်တန်ရာအတွက်ခင်းရတွင်နဲ့မှာကိုတပည့်တော်ကြောက်လာပါလို့ဖြင့်အရှင်မြတ်အာလှူဒန်းရခြင်းပါခင်ဗျာဟောဒီသမင်းတယောက်စာလေးကိုအရှင်ဘုရားနဲ့တပည့်တော်မျှပြီးတော့ဖုံးပေးကြစားကြမယ်ဆိုရင်အရှင်ဘုရားလည်းမဝတပည့်တော်လည်းမမျှဖြစ်ပါလိမ့်ခင်ဗျာဒါကြောင့်ရှင်ဗျာဒီလောကအတွက်မငှက်ွက်ခဲနဲ့တပည့်ရောအတန်တရားအတွက်ချီးမြှောက်တော်မူပါဖရာလို့ဒီလိုလျှောက်ပြီးအကုန်လုံးလောက်လူပုံလေးလည်းမှတ်ကြနော်ဒီဘဝအတွက်မချီးမြှောက်ပါနဲ့ဖရာတန်တရားအတွက်ချီးမြှောက်တော်မူပါဖရာလို့ဒီတိုင်းလျှောက်တော်တပည့်တော်လေဟောဒီသမင်းတက်လက်စာကိုတပည့်တော်မစားဘဲနဲ့အရှင်ဘုရားအားလှူဒန်းရတော့ကောင်းမှုကြောင့်ဖရာတပည့်တော်ဒီမရှိမလှမဝဟူတဲ့ဇကာကိုနားဖြင့်လည်းမကြားရတဲ့ကိုနှုတ်ဖြင့်လည်းမပြောဆိုရတဲ့ကိုဖြစ်ရပါလို့ဤဖရာဆူတောင်းမှုလေးမှတ်ကြနော်ခမရတို့လည်းတောင်းကြပေါ့ဒီဖြစ်ကြီးတောင်းလိုက်ပါလေမရှိဆိုတဲ့ဇကာမကြားရပါလို့ဤဘုရားတပည့်တော်မရှိဆိုတဲ့စကားနှုတ်နဲ့လည်းမပြောဆိုရပါလို့ဤဒါပူပူနွေးနွေးပေါ့ဗျာလောကီစုတောင်းပေါ့လောကီစုတောင်းဆိုတာကတော့လောကီစုနဲ့လောကီချမ်းသာကရလိုက်ရင်တော့ပူပူနွေးနွေးချမ်းသာပဲရတတ်ပါလေ။ဘာနဲ့တူတယ်လဲဆိုရင်တရားနာပိဒါတစောင်းစီတစ်ခွက်ချဲဦးပြားရည်ကလေးတစ်ဆက်ထည့်ပြီးတော့တောက်ရတဲ့ကဲ့သို့လောကီချမ်းသာကအပူများလာပါလောကုတ္တရာချမ်းသာကြတော့ပြားရည်ကြီးတတ်တတ်ပေါက်ရတယ်လို့အပူမနှောရောဆွက်ခြင်းမရှိတကယ်ချမ်းသာတွေကိုအပြိဝါရနိုင်ပါလေညာတောင်းဆူတောင်းကလည်းမှားရကြလို့အဲ့ဒါလေးကြက်ကြကယူဆိုင်ကြဘူးအချို့ပြန်ဖျားရှည်သွားပြီးတော့ဖျားဖူးပြီးဆူတောင်းတယ်ဖျားကရှည်ကထားတာဖျားမမြင်ဘူးညာတိုင်းခင်ဗျားတို့ကကြုတ်လွန်းလွန်းနေပြောမှာပေါ့ဖျားရှည်ကထားပြီးဖျားမမြင်ဘူးညာဒီလိုပြောလိုက်တော့ကျုပ်ဟိုကချင်းတိုင်းဒီလိုဆိုလွန်တာပေါ့ဗျာလှုပ်ချင်လှုပ်နေကြအောင်မလှုပ်နဲ့တော့တချင်းနာမည်တွေကလည်းပေါ်လုံးလို့ကျုပ်ကထဲ့ထဲ့ပြောရဒီထဲလူတွေမှရှာဖွေမရပါဘူးဆိုဟိုတချင်းတပုတ်ကရှိသေးရှိတော့ရှိတယ်ရှာတယ်ရှိတော့ရှိတယ်အောင်မလေးကျုပ်စဉ်းစားကြည့်ဘယ်လည်းပါလိမ့်မလို့လို့အတိတ်ပဲတွေးကြည့်ခုလက်ထိသဘောမပေါက်သေးဘူးတပုတ်လုံးနားထောင်ကြည့်ရင်တော့ပေါက်ချင်ပေါက်မှာပေါ့လေဒါကချင်းလေးအပြစ်တင်နေတာမဟုတ်ပါဘူးကျောင်းနုံနယ်လို့ပြောမှဆိုမလွန်ပါဘူးပြိဿဖယားရှိဖယားကွာဖူးပြီးတော့ဖယားမမြင်ဘုံကျုပ်ပြော
အိမ်မှာကောင်းရတဲ့ကအတွဲလိုက်တန်ကြီးကြီးတွေကင်လို့လေဘုရားရှင်နှစ်ယောက်သမားထိုင်ပြီးတော့တယောက်မျက်နှာတယောက်ကြီးတဖြည်းဖြည်းတွေနဲ့ဘယ်ဘုရားမြင်လိမ့်ဒီထဲတောင်းရတဲ့ကဘယ်ကစတောင်းနေထင်တော့ငှက်ဖြစ်တောင်းတကိုင်းနေစင်ဖြစ်တောင်းတကျွန်းနေတဲ့ဗျာတရိษံကစတောင်းကောင်းရသေးတောင်းပုံတော့ဆူတော့မှားပုံနေပြောနေတာတချို့ဘွားကြီးတွေဘုရားဆွန်းတော်တင်တင်ပန့်တင်တင်ဘယ်ကစတယ်ထင်လို့နိဗ္ဗာန်တော့ဘယ်နေမှမသိသေးဘူးဒီလန်ဒီသာဒီမယားနဲ့ဟောလုတ်ကုန်တောင်းပုံတောင်းပုံဒီထဲတချို့ကချို့နဲ့သူ့တန်နဲ့သူ့မကြဘူးနောက်ဆက်တွဲလေးကပါသေးဥမာကွဲကတိုင်းမပြတ်ဆိုတာကြီးဒါကလူကဆိုပြီးဥကမကွဲချင်သေးဘူးတဲ့ဒီတော့ခင်ဗျားတို့ဆူတော့မှားကြရင်ကျွတ်တို့မတ်ဆက်တော်ရဖျားဖူးတဲ့ကျွတ်တို့ရှမ်းဖိုးကြီးလို့ဖြစ်မှာပေါ့ပြောရအောင်စက်မိလို့မတ်ဆက်တော်ရဖျားကိုတွားပြီးတော့တောင်းနှလုံးနဲ့တောင်းထိတ်ရောက်အောင်တက်ပြီးတော့ဖျားဖူးတဲ့ရှမ်းဖိုးကြီးဟောဒီဖျားဆူတော့ကြည့်တယ်ပြောတယ်တဲ့မတ်ဆက်တော်ရဖျားငါလဲဆူတောင်းမငါဟောဒီတောင်းထိတ်ရောက်အောင်တောင်းနှလုံးထမ်းပြီးတော့တက်လာရတာတံပင်မန်းဒီဖယားဆူတောင်းပြည့်တယ်ဆိုတော့ငါထမ်းလာတဲ့တောင်းနှလုံးတော့ပေါ့အောင်ဆူတောင်းပါဆူတောင်းပြီယူမှန်လားပါဗျာတဲ့ဖယားတပည့်တော်ဒီဟောဒီပန်းစီမီဖယောင်းနိုင်လှူထမ်းရတဲ့ကောင်းမှုကြောင့်ဒီကုသိုလ်ကြောင့်ဖယားတပည့်တော်ထမ်းလာတဲ့တောင်းနှလုံးပေါ့ပါရစေပါဖယားဒါနိဗ္ဗာန်ပဲနေမှမသိဘူးတောင်းပေါ့အောင်ဆူတောင်းလူကလာရှေ့ကတောင်းနှလုံးပေါ့ပါစေဆူတောင်းနေတာနောက်ကလူတယောက်ကတောင်းနှလုံးအလစ်တုံသွားပြီပြု။ကဲခိုးသွားပြီ။ယန္တာနီကြတော့တောင်းနှလုံးထမ်းမလို့လှဲ့ကြည့်လိုက်တော့။ဟောဗျာ။မင်းငါတောင်းနှလုံးမရှိတော့ဘူး။တန်တော်ဒီဖယားဆူတောင်းပြည့်တယ်ဆိုတာဟုတ်တယ်။ကဲဖယားတကူကြီးစင်တော့တခိုးခိုးပဲ။အမလေးဆူတောင်းပြေးလိုက်တာမှထမ်းလျာမရှိအောင်တော့ပေါ့တယ်ဖရားပါလားနော်အေးဆူတောင်းပြေးသွားဒါပြင်မယ်လို့လေတရားနာပိဋကပစ္စည်းကုန်တော့ဖရားပြန်ပြီးတော့လုံလုံးမယ်လို့အပြစ်တင်ညာလေဗျဘယ်လိုအပြစ်တင်နေထင်တော့တောင်းနှလုံးလူခိုးသွားတော့အမလေးလုံလုံးသနောလုံလုံးသနောဘာလဲနောက်ကအေးမရှိမဆက်တော်ဆိုပါလားဗျအဲ့ဒီကစပေါ်တာပေါ့လုံလုံးမလုံးမရှိဆက်တော်ဆိုတာတောင်းနှလုံးအခိုးခံရလို့ဆူတောင်းပြေးတာလုံလှကြီးရဲ့လားလို့အပြစ်တင်တယ်ဗျဒါကြောင့်တက္ကရာကမကြီးပစ္စည်းကုန်လူပန်းဖြစ်မှဆိုရင်လို့အနဘာရထမင်းတနတ်စာလေးလှူပြီးတော့ဆူတောင်းပုံလေးအယုံဆိုင်ထားတော့ဖယားတပည့်တော်ဒီဘဝမဆရတာကိုမငှက်ွက်ပါနဲ့တပည့်တော်တန်လျာအတွက်ချီးမြှောက်တော်မူပါဗျာလို့အဲ့ဒါလို့လောင်းလူပြီးတော့မရှိဆိုတဲ့ဇာကနားနဲ့လည်းမကြားရနှုတ်နဲ့လည်းမပြောဆိုရတဲ့ကိုဖြစ်ရပါလို့ဤဗျာအရှင်ဖယားတို့တည်မြင်တော်တစ္ဆာလေးပါတရားကိုတည်မြင်ရပါလို့ဤဗျာလို့အဲ့ဒီစုတောင်းဒီစုတောင်းလိုက်တော့ပြည့်စစ်ကဗုဒ္ဓအရှင်မြတ်ကဧစီတံပတိတံတုံရှံခိပါမေဝဟသမိစ္ဆတုတင်းလူတွေအတိုင်းပြည့်စီဆိုပြီးတော့ဆူပေးလိုက်ပါရောဗျာတရားနာပိသအဲ့ဒါလို့ဆူပေးပြီးပြည့်စီကဗုဒ္ဓအရှင်မြတ်ပြန်ကြွသူမိခိုခါစားနေရတဲ့သူမနာတထေကြီးထိချက်ဆောင်နတ်ကတာဓုခေါ်ရောယူတာဓုတာဓုတာဓုလို့သုံးချိန်ခေါ်လိုက်တော့သူမနာတထေကြီးကြဟောကြည်စံဘယ်နဲ့တော့ငါပိတ်မှန်ဆောင်တဲ့ထိချက်ဆောင်နတ်သည်ငါကုသိုလ်ကောင်းမှုတွေမြောင်များစွာပြုလာခဲ့တာသူပဲများအိပ်ပျော်နေပါလိမ့်နေပါလိမ့်ငါပြုတဲ့ကုသိုလ်ကြီးသူမှသူကအခုမှထပြီးတော့တာဓုခေါ်ပါဘို့လားသူကုသိုလ်တာဓုခေါ်တယ်ထင်တာနော်ဟိုကမဟုတ်ဘူးဗျတဏ္ဍစာလူတဲ့ဆင်းရဲသားလေးကုသိုလ်သာဓုခေါ်နေဟဲ့ထိချက်ဆောင်နာအပင်ကြီးငါပြုတဲ့ကုသိုလ်တွေအခုမှသိလို့ခုမှသာဓုခေါ်သလားကိုဗျဒီလိုမေးလိုက်တော့ထိချက်ဆောင်နာကတထွေးကြီးတဲ့တင်ပြုတဲ့ကုသိုလ်ငါသာဓုခေါ်သည်မဟုတ်
ငါဒီလှူနိုင်တယ်တဲ့တဏ္ဍစာကိုမစားဘဲနဲ့လှူတဲ့အလဘာရရဲ့ကုသိုလ်ကိုငါသာဓုခေါ်တယ်ဒီလိုပြောလိုက်တော့တစ်ထေနောက်ောက်ကျသွားတာပေါ့ဟာကြည်စမ်းမငါတစ်ထေလှူတဲ့ကုသိုလ်ကိုသာဓုမခေါ်ဘဲနဲ့ရှင်ရသာလှူတဲ့ကုသိုလ်ထမင်းတဏ္ဍစာသာဓုခေါ်တယ်ဆိုတော့ငါကုသိုလ်ရဲ့မျက်လို့ဖြစ်မှာပေါ့ငါကုသိုလ်ရဲ့မျက်လို့နေမှာပေါ့အေးဒီတိုင်းဆိုရင်ငါဒီတိုင်းမနေနိုင်တော့ဘူးဟောဒီအနာပါရလှူတဲ့ကုသိုလ်ကငါတဝက်ခွဲอยู่မှာမှတ်ကြနော်တရားတော်မကြီးသူများလှူတဲ့ကုသိုလ်တဝက်ခွဲอยู่ပုံလေးကြုံပြောမလို့ခင်ဗျားတို့ပြောပြောနေကြပါလေဗျတာရုခေါ်ကတဝက်ရတယ်တာရုခေါ်တာကလည်းပဲစေရဏလည်းခေါ်မှတဝက်ရမှာကောင်းတယ်ကောင်းတယ်လှူနိုင်ပါစေတတ်နိုင်ပါစေသာလနာတော်ကြီးကြီးဝအောင်ပြုစုနိုင်ပါစေဒီစေရဏတွေနဲ့တာရုခေါ်ရသူများခေါ်လို့ရောနှော်ပြီးအမလေးဘယ်နှသောကုန်လှူတဲ့တာဓုတာဓုတာဓုဝိကျေတန်းကြီးကိုတာရုခေါ်တာသူများနှစ်သက်အောင်လောက်နဲ့လောကကိုငဲ့ပြီးတော့ခေါ်တဲ့အတ္တဒီလောကဒီပတေးရဆိုရင်တော့ခင်ဗျားတို့တာရုသိခံကြမယ်မဟုတ်ပါဒါတော့အခုကြည့်ပါကုသိုလ်တဝက်ခွဲယူပုံလေးကြုံပြောတော့ဟဲ့အနာဘာရလာစားအနာဘာရတစ်ချေရှိရောက်ဒူးလေးတုတ်ချိုင်ဟဲ့အမောင်အနာဘာရခင်ဗျာမင်းဘာကုသိုလ်ပြုကြလဲဟိဟာတတိမင်းကျွန်တော်ပြည့်စည်ကဗုဒ္ဓရှင်များအထမင်းတဏ္ဍစာလေးလှူလိုက်ပါတယ်ခင်ဗျာအေးအေးအေးကောင်းလိုက်တာကွယ်သို့တော်လည်းမင်းငါပြောရအောင်မင်းဆင်းရဲတဲ့လူဆိုတော့မင်းကုသိုလ်ငါအမြတ်ဝေပါလားကွယ်ငါတာဓုခေါ်ခြင်းလို့မိငွေတရားပေးပါမယ်အတပြတရားရဲ့ဗျအဲ့တော့ခင်ရသာအနာဘာရကမျက်လုံးလေးပြူကြည့်မရောက်နိုင်ပါဘူးခင်ဗျာကျွန်တော်ကုသိုလ်ငွေတရားယူပြီးတော့ခင်ဗျာတာဓုခေါ်ရအောင်အမျှဝေရောင်းလိုက်လို့ရှိရင်ဖြင့်ကျုပ်တဏ္ဍစာလှူတဲ့ကုသိုလ်လေးရော့သွားမှဖြင့်ဟုတ်ကဲ့ကဲကဲကဲမင်းက200ပေးမဟိမရောက်နိုင်ပါဘူးခင်ဗျာ300ပေးမဟိဘာတာရုခေါ်ခြင်းလို့ပါကွရောက်နိုင်ပါဘူးခင်ဗျာတိုင်ပြိတာတာရုသေးတက်သွားတာ300တောင်ဖြစ်အဲ400ကွာရောက်ပါဘူးဗျာ900ဟိမရောက်မရစေနဲ့ခင်ဗျာတက်သွားလိုက်တဲ့တာရုသေးတရားနာပြိတာ600 900 800 900ဟဲ့အနာဘာရ1000กว่าပိဒါကြီးဘယ်လောက်တယ်တို့ကဲတာဓုဈေး1000ထိတက်သွားငွေ1000ဆိုတော့အနာဘာရမျက်လုံးစီးရသားဆိုတော့ကလေကလေဖြစ်လာဟာ1000နဲ့နေဘူးဟာတက်ွက်တက်တထဲမင်းနေပါဦးခင်ဗျကျွန်တော်လိုက်ပြီးတော့ရှောက်ပြရစီခင်ဗျကြည့်စီကဗုဒ္ဓနောက်တအားလေးအပြေးလိုက်လိုက်ပြီးတော့ရှင်မယားရှင်မယားရှင်မယားဟဲ့အနာဘာရဘာတော့ဟဲ့တပည့်တော်အရှင်မယားလှူလိုက်တဲ့ထမင်းတဏ္ဍစာကိုအမျှဝေပါတဲ့ရောင်းပါတဲ့ဖခင်တာရုခေါ်ခြင်းလို့ငွေ1000ပေးမတဲ့ဖခင်ဟဲ့အနာဘာရအမျှဝေပြီးတော့ငွေ1000ယူလိုက်ပေါ့ကွယ်ဩဖခင်တော်တော်ကြာတပည့်တော်လှူတာလေးဟေးအနာဘာရမလျော့ဘူးကွမင်းငါဥပမာပြောမဟိမင်းအိမ်ရေနံကြီးမိဘကလေးထုံးလိုက်စမ်းကွာထုံးပြီးပါပြီဗျအေးအေးစိတ်ထဲကထုံးလိုက်စမ်းဟိမင်းရေနံကြီးမိဘကလေးကိုတပါးသောအိမ်ကမိဘတစ်ခုနဲ့လာပြီးတော့နှိကူးယူလိမ့်မကွမင်းရေနံကြီးမိဘထဲကလူတစ်ယောက်ကလာပြီးမိဘတစ်ခုနဲ့နှိယူသွားတော့မင်းမိဘမိတော့ရော့သလားဟိဟာအဲ့လိုတော့မလျော့ဘူးခင်ဗျာရေနံစီကောလျော့သလားဟိမလျော့ဘူးခင်ဗျာအေးကွယ်တဲ့မိရေနံစီမိခွက်ကလေးနှိထားတာဟိုထုံးထားတာသူများလာနှိယုံနဲ့ဒီမဲ့တခွက်နှစ်ခွက်မကဘူးကွာရေနံစီမိခွက်ပေါင်း100,000-1,000နှိကြတော့လည်းပဲမိမိခွက်မှာရေနံစီနဲ့မိတော့မလျော့ပဲနဲ့ဘေးကမိတွေ꽈သွားတဲ့ကွယ်ဝါကွာတဲ့ဟေ့ကုသို
ကောင်းမှုသူများရစေခြင်းကပတ္တလူမောဒနာခေါ်နိုင်အောင်မင်းကပฏิဒါနရတာလေးအမြဝေလိုက်မယ်ဆိုရင်လေအဲ့ဒီမိခွဲရင်နံစီမိတော့မလျော့သလိုမင်းလူတဲ့ကုသိုလ်ဒါနမလျော့တဲ့ပြင်လေမင်းအလူကိုတာလူခေါ်တဲ့လူတွေပါတဝက်စီရသွားကြလို့အနာပါရာပုံညဝဒနာဖြစ်တဲ့ဟဲ့မလျော့ဘူးကွမင်းကုသိုလ်အမြလာဝေလိုက်တော့ငွေတစ်ထောင်ယူလိုက်တော့ဆိုမှပြန်ပြေးလာပထမင်းခင်ဗျာဟေးဟေးဘယ်နဲ့တို့ဟေးကျွန်တော်အမြဝေပါမယ်ခင်ဗျာအေးအေးအေးဝေကွပထမင်းခင်ဗျာကျွန်တော်တနတ်စာလေးလှူလိုက်ရတဲ့ကုသိုလ်ကောင်းမှုအဖို့ဘာကကိုပထမင်းအားအမြဝေပါတယ်ခင်ဗျာအမြအမြအမြလို့ဝေလိုက်တော့တထေးကြီးကသာဓုသာဓုသာဓုလို့သာဓု၃ချိန်အနုမောဒနာပြုပြီးတော့ငွေတစ်ထောင်အပ်လိုက်ပါသည်မကြနော်မျိုးစုမျိုးသားတွေကျုပ်နည်းနည်းလေးမှားခဲ့ရအောင်မယ်နေနေမရဆိုတာအိမ်မှာအများတော်မနေနိုင်ကြဘူးအိမ်မှာအများတော်မနေနိုင်လို့မန္တလေးကဒကာကြီးတယောက်ခရီးသွားဆိုကြပါစို့ခရီးသွားတော့မန္တလေးကဟောဒကမာကြီးတယောက်ကတန်ဃာတစ်ပါးအခန့်တင်လို့ဆုံးကတ်လိုက်တယ်ဆိုကြပါစို့ဗျာခရီးသွားနေတဲ့ဒကာကြီးမသိဘူးပြောမသိတော့သူ့စေတနာမပေါ်ဘူးဗျာအဲ့ဒါလင်းသာပြန်လာတဲ့အချိန်ခါမှာတော်မရှိတော့ကျုပ်တန်ဃာတစ်ပါးအခန့်တင့်လို့ဆုံးကတ်လိုက်ရတယ်ကျုပ်ပြုတဲ့သွမ်းဒါနပိန်ကြီးရှင်အမြဝေပါတယ်အမြတော်အမြလို့ဆိုမှကိုကပြန်လာတဲ့လူကြီးကသာဓုသာဓုသာဓုလို့သုံးကြိမ်ခေါ်ပြီးစေရနာပေါ်မှာဒီကုသိုလ်လင်းသာရတဲ့ဗျဒကမတွေမှတ်သွားကြဒကာတွေလည်းထုံဤ၎င်းပေါ့အမြဝေကြတချို့တကားတွေကထင်တတ်တယ်အမေငါရှာထားတဲ့ပစ္စည်းငါမိမလူတာပဲငါရရမထင်နဲ့မြို့စေရလာမပေါ်လို့ရှိရင်မိမလူတဲ့ကုသိုလ်ကိုရမည်မဟုတ်ပါကြည့်ပြအခုအနောက်ပါကလူတဲ့ကုသိုလ်ကိုအမျှဝေလိုက်တော့ဟိုကတာဓုခေါ်ပြီးတော့တဝက်ယူပြီးငွေတစ်ထောင်အပ်လိုက်ပြီဗျအဲ့ဒါလိုငွေတစ်ထောင်အပ်လိုက်တဲ့ကိစ္စဟုတ်တူယဟန္တာကြီးဖြစ်နေတဲ့အချိန်ခါမှာဒိဋ္ဌဝဇ္ဇခုအရာမှာဣတရေရတဲ့ရှင်အနုယုတ်တာမထေကြီးကအဲ့ဒီသူ့ဇာတ်ကြောင်းလေးပြန်ကြည့်တကောပရိသတ်ရဲ့ဩငါဒီနောက်ဘဝကအာနာပါကသမင်းအိုဒန်သမားရဲ့သာဆင်းရဲသာဖြစ်ခဲ့တကောငါပြည့်စစ်ကဗုဒ္ဓကိုတဏ္ဍစာလေးလှူတဲ့ကုသိုလ်အမြဝေးပါဆိုပြီးတော့တာရုခေါ်၍ငါအငွေတထောင်ပေးခဲ့တဲ့ငါကျေးဇူးရှင်သူမနာကြီးသူမနာတထေကြီးယခုဘဝသူပဲရောက်နေရရှာပါလိမ့်မလို့မှတ်ကြမှတ်ကြယဟန္တာကြီးတောင်ကျေးဇူးရှင်ကျေးဇူးဆက်ရှင်လို့ရှားနေတာတရားနာပြုစားငါငွေတထောင်ပေးခဲ့တဲ့တထေကြီးဘယ်ရောက်နေပါလိမ့်မလို့လို့ကြည့်လိုက်တော့ဟောကျွတ်တော်ဝိဇာတဝီတော့ရဲ့တောင်ချေရင်မှာမုံဓရွာကြီးဆိုတာရှိအဲ့ဒီငွေတထောင်ပေးပြီးတော့သာဓုခေါ်ခဲ့တဲ့တထေးကြီးကဒီမုံဓရွာမှာမုံဓရွာသူကြီးရဲ့ตาနှစ်ယောက်ထဲမှာစူလသုမနဆိုတဲ့ตาအငယ်လေးလာဖြစ်တကောဗျပေးသားမြန်မာပြန်သက်သက်လေးနဲ့ဟောနေတာနော်ဒီတော့ခမည်းတော်ကမေးမှရှင်မရဘယ်တော့ကပါဠိရွတ်တုံးဆိုဘယ်ဘွဲတော့ကမှလည်းသိမရဘူးဒါနာလည်းတဲ့ဤဟောနေတဲ့ဇတ်စင်ကလေးတိတိကျကျတော့မှတ်သွားပေါ့ကဲတရားနာပရိသတ်သူ့ငွေတစ်ထောင်ပေးပြီးသာဓုခေါ်ခဲ့တဲ့တထီးကြီးကျေးဇူးရှင်ကိုပြန်ရှာတာဗျယဟန္တာကြီးတောင်ကျေးဇူးရှင်ကျေးဇူးဆက်ဖို့ရှာသေးရင်ကျွတ်တော့ပုထုရှင်ဆိုတာစီတာတလုံးကျွေးသူ့ကျေးဇူးတိတိကျကျဘူးကောင်းလို့ဗျာကဲကြည့်လိုက်တော့မုံနရွာသူကြီးကသားနှစ်ယောက်ရှိမဖာတုမနနဲ့စုလတုမနနှစ်ယောက်ဤသာကြီးမုံနရွာသူကြီးသားပဲနှစ်ယောက်ရှိနှစ်ယောက်ဘယ်သူနဲ့ဘယ်သူပါလိမ့်အာတုမနလမ်းများလမ်းနဲ့ခင်ဗျားတို့တွန်းအော်နေပင်မန်းပြီးထိုးလဲကုန်ပါဦးလူတွေအများကြီးအသံမထွက်ဘူးမဟာတုမနာနဲ့စူလတုမနာစူလတုမနာတားငယ်လေးလာဖြစ်တာတရားနာပြတာသူကျေးဇူးရှင်ကြီးကအဲ့ဒါရှင်အနုယုဒ္ဓကိုရောမြတ်ကြီးကျွတ်တို့မုံဓရွာကြီးကြွပြီဆိုကြပါစို့ညာ
မုံတော့ရွာကြီးရောက်လာတော့ရွာဦးထိတ်ကညောင်မင်းကြီးအောက်မှာသင်္ကန်းယုံနဲ့တရားနာပြုတာသင်္ကန်းယုံနေတော့မုံတော့ရွာသူကြီးကမြင်တယ်ဟာငါမိတ်ဆွေရှင်အလူယုဒ္ဓဆရာတော်ကြီးကြွလာပါဖြင့်လားဟဲ့ဟဲ့ဟဲ့သုလာကုမနာပါလာစားမြည်လာဟိုမှာရွာဦးထိန်ညောင်မင်းကြီးမှာရောက်တယ်အဲ့ဒါငါမိတ်ဆွေဆရာတော်ကြီးရှင်လူယုဒ္ဓဖြစ်တယ်သွားသွားသွားဟဲ့သွားပြင့်ကြီးသားဝါလူဝါဇူလာပြီတော့တရက်နေကြီးဝါဇူချောင်းများရှာသလားမသိဘူးသွားပြင့်ကြီးသားဟဲ့ဆိုတော့သူ့သားအငယ်လေးလွတ်လိုက်ဟုတ်ကဲ့ဘယ်ဘဲကျွန်တော်သွားပြင့်မယ်ခင်ဗျာဆိုပြီးတော့အပြေးကလေးသွားယဟန္တာမထေကြီးနဲ့ခြေလမ်းအစိတ်30လောက်ရောက်တော့ဟောကိုရှင်ကလေးတဖက်နှက်ကလေးချွတ်ဟဲ့ငါကြီးများနှမများမှတ်သွားကြတန်ခါမြင်ဝေးဝေးကဖက်နှက်ချွတ်မန္တလေးတော့ကြွားကြလာပဲလူခင်ဗျားတို့ကလည်းရှင်ကြီးကပေးမှမန္တလေးဖုန်ကြီးလာတိုင်းဖက်နှက်ချွတ်နေရမယ်မယ်ဒီလိုလာမှာဘူးမန္တလေးမြောင်ဖုန်ကြီးအရေးရှောင်းနေရလမ်းကောင်းအောင်ဖြစ်မှာမဟုတ်ဘူးဒီလိုလာမှာကိုလွဲပါတယ်ဗျာအရေးရှောင်တာလေးများနေအရှိကထွက်တော့နေဘက်ကရှောင်လိုက်တော့အရေးလွတ်တာပေါ့နေအနောက်ဘက်ရောက်သွားအနောက်ဘက်ကရှောင်အရေးလွတ်တာပေါ့လွဲအောင်မရှောင်လို့ပါကလေးတွေလည်းသင်ထားကြပါဗျာလမ်းသွားတာကစတန်ကအရေးရှောင်ပုံလေးတန်ကမှမဟုတ်ပါဘူးလူကြီးမိဘတောင်မှဖနှက်ချုပ်ပြီးကွင်းသွားရင်ပိုကောင်းပါနည်းနည်းလေးမိဘများသင်ကြထားပေါ့ကျွတ်တော်မန္တလေးသုံးခန်းလုံးကတော့ကလေးတွေကရှေ့ကကလေးမလေးတွေကရှေ့ကမိဘကနောက်ကကလေးတွေကလေတော်ခက်တယ်ကြနေရတကရှိကစားတော့လဲရှိကသွားတော့လဲရှိကပြေတော့လဲရှိကနေရတကဘာပြောနေမှာဒါသတိထားရဟဲ့လူငယ်တွေနေရတကရှိကမသွားချင်ကြပါနဲ့အခုကလေးမလေးတွေကရှိကကျောက်ကစပိတ်ကြီးပိုက်ပြီးဆုံးခံကြတော့အမေလုပ်တဲ့လူကစောစောစီးစီးကဟဲ့ဆုံးခံချင်းဆိုတာနေအရှိကထွက်တာနော်အရှိဘက်ကရှောင်ရင်လွတ်တယ်နော်မပြောဘူးအနန္တရောက်မှအမေလှုပ်တယ်လို့ဟဲ့ကောင်းပါလေအရေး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 ဒူးတွေဘလူးတွေပြောလိုက်တော့ခြေတော့မှပြီးရှောင်တော့ရှောင်တာပဲပြောနင်းမဲ့နင်းတော့ခေါင်းနင်းချဟာမကြဘူးတော့တင်ထားကြကြည်တရားနာကိစ္စဟဲ့ငန်းကြီးကနှမများမှတ်စမ်းဟေ့စုလက်ကုမနာလေးကြည်စမ်းဟေ့အလန့်အစိတ်30လောက်ဖနှတ်ချုပ်တယ်ဖနှတ်ကလေးချုပ်ထားပြီးတော့ခါကလေးကန်ပြီးဂုံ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 လေးသွားတာဟေ့အော်ယဟန္တာမထေကြီးရှေ့ရောက်တော့ဒူးလေးတုပ်လက်အုပ်ကလေးချီးပြီးတော့ဥသုံးငိမ့်ချလျှောက်တဲ့မှန်လားပါအရှင်ဘုရားတဲ့ဖယားတတိတော်ဒီမုံဓာရွာသူကြီးရဲ့တန်တယောက်တို့တွင်အငယ်ဖြစ်တဲ့စူလသူမနာဖြစ်ပါတယ်ဘုရားတတိတော်ရဲ့အဖေကအရှင်ဘုရားအဆွမ်းဖုံပေးတိုင်းအပင်ခိုင်းမှသဖြင့်အရှင်ဖယားဆွမ်းပင့်ဖိတ်ထားတဲ့ပုဂ္ဂိုလ်မရှိသေးပါကတပည့်တော်အဖေဖြစ်တဲ့မုံဓာရွာသူကြီးရဲ့အိမ်တို့ဆွမ်းဖုံးပေးရန်ကြွတော်မူပါတဲ့အရှင်မြတ်ကြီးဖယားဘုန်းကြီးပင့်ပုံလေးဟဲ့ဘုန်းကြီးပင့်လည်းလွယ်တာမဟုတ်ဘူးဒီခေတ်ခေတ်အာကျွတ်စီကညောင်မင်းကျွယ်ဘုန်းကြီးပင့်ပုံကြတော့ပြီးရောညောင်မင်းကျွယ်တဲ့တရားနာပြည်သားသူ့အိမ်ညောင်မင်းကြီးရှိလို့ပထမကသူ့နာမည်ကဥကျွဲတဲ့နောက်ဆေးကုစားတဲ့ဆေးဆရာဖြစ်တော့ဆရာကျွဲတဲ့နောက်ညောင်မင်းကြီးနဲ့နေလို့ညောင်မင်းကျွဲတဲ့တရားနာပိဋကဟောသုံးနာမည်ရသူ့ဘုန်းကြီးပဲလွတ်လိုက်ရောပြုလွတ်လိုက်တော့ဘုန်းကြီးတွေကြောင်းရောက်တော့ရှေခိုးကတော့ပြီးကျွေးတဲ့ငပြောသည်အုံသည်စားပြီးတင်မလင်းခွေးထိုင်ပြီး तू ကဘုန်းကြီးဘယ်လိုပြင့်နေထင်လို့ကိုတော်တို့တဲ့ရွာအနောက်ပိုင်းကမိသေးတို့ကမနဲ့ဖင်ကဆုံးကမာတဲ့ကိုတော်တို့တကြောင်လုံးတောင်းတော်မနဲ့ဖင်ကတကြောင်လုံးဘိုက်ခွေးနှမ်းမယ်ကိုတော်ကြီးခိုင်းနာသာထောင်ကြီးတို့သူကပြင်တာမှမဟုတ်ပဲဗျာဘိုက်ခွေးမနဲ့ဆိုးစားချိန်ကြတော့ဘုန်းကြီးတွေတပါးမှမကြွားမကြွားတော့ဆိုးမှမိသေးလိုက်လားဟောရှင်ရတို့ဘယ်နဲ့ကြောင်မကြွလာတော့ဘုရားဟဲ့ဒုံဘူးပြင်းလို့တော့ဟောဗျာညောင်မင်းကြွလွတ်လိုက်တာဗျာပြင်းမောင်များတဲ့တို့ရှိတင်မလင်းကြီးခွေထိုင်ပြီးကိုတော်တို့ကြောင်နှက်ဖင်ကမိသေးကတကြောင်လုံးဆုံးကတ်မှာတကြောင်လုံးဘိုက်ခွေနှမ်းပြောသွားတာဟ
ဲတို့ဘုန်းကြီးတွေကဇကဇပြောယုံနဲ့လိုက်မစားကောင်းဘူးဟဲ့ကဲဒါဖြင့်တပည့်တော်ကိုယ်တိုင်ပြင်ပါရဲ့ဘုရားကြွပါဘုရားကြွပါဘုရားဆိုတော့မှဟောတရားနာပြတာဘုန်းကြီးလိုက်ဆုံးဖို့ပြရတယ်ကြဒါကြောင့်ဒီမုံလေးဥဒ္ဓဘာသာဖြစ်ပြီးတော့တရားပွဲဆိုတာဒီဟုတုတ္တရေယူရမှာပါအဲအဲ့ဒီစုလသုမဏိတရှိခိုးပြီးကြာကြာတော့ရှင်လူယုတ်တာမထေကြီးလိုက်ကြွသွားတာအင်းရောက်တော့မုံဒရွာသူကြီးကကြွပါဗျာကြွတော့မူပါဗျာဒူးလေးတုတ်လက်ဥကလေးကြီးနေရထိုင်နေတဲ့ရင်သုံးတော့ကတော့ကတော့ပြီးတော့ရှောက်တယ်တရားနာပြေကရှင်ဗျာတဲ့အရှင်ဗျာကြွလာတာလာပြီတော့ဒီဝါဆိုလာပြီဆိုတရားနေကြီးပါလားဗျာဒါသာတိပြုနော်ဝါဆိုလာပြီဆိုတရားနေဆိုတာဝါဆိုဝါဆိုမဲ့နေကြီးပေါ့ဝါဆိုလာပြီဆိုတရားနေကြီးပါလားဗျာအရှင်မယားဒီဝါဆိုလက်ပြီးတော့တရနေကြီးကြွလာကြတဲ့ကိုကတပီးတော့ရှောက်ပရစေအရှင်မယားဝါဆိုရန်ကြောင်းရှာတော်မူတာထင်တယ်ကိုတော်ကြီးကလှုပ်ဘူးငြိမ့်နေငြိမ့်နေတယ်ဗိဇာငြိမ့်နေရင်ဟုတ်တယ်လို့ပြောရရောက်တယ်နော်ဒါလောကုတ္တရာစကားလေးပြောပါရစေတုံနှိပါဝေစိတ်စိတ်လေးကငြိမ့်နေလို့ရှိရင်ဟုတ်တယ်လို့ဝန်ခံရရောက်တယ်မှသွားကြလောကီတွေလည်းလောကုတ္တရာကစကားတွေယူသုံးနေပါတယ်ဗျဘုရားအဆုံးအမတွေမြေမူလာကျွတ်တို့စီဝဝဲတွေပါတယ်ကြတော့ကျွန်တော်တို့ဒီစီဝဝဲကြီးမှာမိသည့်ပုဂ္ဂိုလ်အာမိသည့်ပုဂ္ဂိုလ်များကဥက္ကဋ္ဌအဖြစ်တင်မြောက်ထောက်ခံထားပါသောကြောင့်လူလူပိဿကြီးအာကျွန်တော်မေးပါရစေခင်ဗျာတဲ့ကံကွယ်မဲ့လူရှိပါသေးလားခင်ဗျာမဲတကြီးမေးလှုပ်ဘူးနောက်ကောင်းကောင်းမဲ့လူရှိပါသေးလားခင်ဗျာလှုပ်ဘူးလှုပ်ဘူးသုံးချိန်မဲလို့မလှုပ်တော့ကျွန်တော်သုံးချိန်တိုင်တိုင်ဤပုဂ္ဂိုလ်ကြီးအဥက္ကဋ္ဌတင်မြောက်တာကိုကောင်းကောင်းမဲ့လူရှိပါသေးလားလို့မေးပါတယ်ခင်ဗျာတဲ့အားလုံးကြွားရောက်လာကြတဲ့လူလူပိဿာကြီးငြိမ့်နေတာကိုထောက်ထားခြင်းအဖြစ်သဘောတူတယ်လို့ဝန်ခံရရောက်ပါတော့ကြောင့်ဤပုဂ္ဂိုလ်ကြီးအဒီအစည်းအဝေးဘက်မှာကျွန်ုပ်တို့ဥက္ကဋ္ဌအဖြစ်ပြမြောက်လိုက်ပါပြီခင်ဗျာဟောဘယ်ကထွက်လာတဲ့စကားတို့လောကုတ္တရာကထွက်လာတဲ့စကားလောကီစီဝေဝဲတွေမှာလည်းယူသုံးနေကြပါတယ်ဗျဗုဒ္ဓနိုင်ငံကြီးမှာဒါကြောင့်တရားတော်ပိသကြီးအရှင်မယဝါဆိုကြောင့်ဆရာတော်မူတဲ့ထင်တယ်လို့ဆိုတော့ငြိမ့်နေတော့ဝန်ခံရရောက်သဖြင့်ဂိုင်းဒါဖြင့်တပည့်တော်အိမ်မှာအရှင်ဖယားဝါရွေးသုံးလပတ်လုံးကြောင်းအဖြစ်တည်င်းသုံးတော်မူပါဗျာမှတ်ကြနော်ဝါရွေးသုံးလပတ်လုံးကြောင်းအဖြစ်တည်င်းသုံးတော်မူပါဗျာရှောက်ပြီနော်ဒါကြောင့်မန္တလေးမြို့ကတက္ကရာကမတွေမိမိအိမ်မှာတန်ဃာတော်လေးတွေမြန်ကြွလာလို့ဆုံးခံရင်ကလထိုင်လေးခင်းပေးပြီးတော့သတိရတဲ့အချိန်ခါမှာရှောက်ရှောက်ကြပါရှောက်ကြောင်းအဖြစ်တရင်သုံးတော်မူပါဗျာခိတခဏလေးကြွလာတော့လေကြောက်အဖြစ်တရင်သုံးတော်မူကြပါဗျာမိမိတို့ရဲ့အိမ်မှာတန်ဃာတော်အရှင်ညာများခဏလေးတရင်သုံးသွားတော့လည်းပဲကြောက်အဖြစ်လူထမ်းလိုက်ရဝိခါရတန်တာကြီးအောင်မြင်သွားတယ်ဗျာပြီးတော့လည်းပဲရှောက်ထားကြပါအခုမုံနာရွာသူကြီးရှောက်နေပုံကြည်စမ်းပါမန္တလေးမြို့သူမြို့သားတွေမန္တလေးမြို့သူမြို့သားတွေကြည်စမ်းပါဗျာရှောက်ရှောက်ပုံလေးရှင်မယားဟောတာကကျင်းနေအိမ်မှာဗျာရှင်မယားဒါကကုရကုရီအိမ်ပါဗျာဟောတာကဇင်ညာလမ်းပါဗျာဒါကရေချိုးကမ်းပါဗျာနဲ့စုံစုံလင်းလင်းပြည့်ပြည့်ဝဝရှောက်ပါဒါကြောင့်တရားတော်ကမာကြီးရှောက်ကုန်လေးမှတ်ထားကြမိမိတို့အိမ်မှာတန်ဃာတော်အရှင်မြတ်များကြွလာတဲ့အချိန်ရှောက်ထားကြပါတရားနာကိစ္စအဲ့ဒီလိုတန်ဃာတော်အရှင်မြတ်များကြွလာလို့ရှောက်လာရင်တန်ဃာတော်အရှင်မြတ်များကအသုံးပြုလို့လွယ်ကူပါလေ။ဒါကြောင့်တို့မန္တလေးတော့တိတ်ပြီးတော့အထူးပြောစရာမလိုပါဘူးလေ။မန္တလေးမြို့ဆိုတာအိမ်သာမရှိဘဲနေလို့ဖြစ်တဲ့အရာမှမဟုတ်ပဲနဲ့။နော်ဗျာ။ကျွတ်တို့တောရာကြီးကြတော့အတော်ကျွတ်တို့တရားဟောသွားရင်ဘယ်ရဖြစ်ဖြစ်တက္ကရာကမကြီး။ဟိုတက္ကမကြီးနဲ့မပတ်သက်တော့လဲပဲတက္ကရာကြီးကိုဒီကိစ္စခေါ်ခေါ်ပြောရတယ်။တက္ကရာကြီးအိမ်သာတန်တန်ရှိသလား။ဒီတက္ကရာကမကြီးဟိုတက္ကမကြီးနဲ့မပတ်သက်တော့လဲပဲတက္ကရာကြီးကိုဒီကိစ္စခေါ်ခေါ်ပြောရတယ်တက္ကရာကြီးအိမ်သာတန်တန်ရှိသလားမရှိသေးဘူးဆိုရင်တက္ကရာကြီးဖြာကလေးဖြစ်တော့ကာပြုတ်ကျင်းကလေးဖြစ်တော့တရောင်လောက်တူးပြုတ်
တော့အရာတချို့နေရာဆိုရင်ထရွက်ကလေးဖြစ်တော့ကားဗျာယာယီကုရီလေးလုံလိုက်ပြို့ခိုင်းရလေဗျာတချို့လည်းမခိုင်းမဲမသိဘူးတချို့ကြတော့တန်ခါနဲ့နေတတ်တော့ဗျာအာချက်တို့ကြည့်ဖြာကလေးဖြစ်တော့ဆိုကျုံးပိုင်းရင်ဝင်တဲ့အရာဆိုတော့အိမ်ကြီးတွေကပေါန်တန်းရှည်ကြီးတွေစီရောမရှိစီရောလည်းမရှိဘူးတကားကမတွေကလည်းရှောက်မထားတော့အဲ့ဒီရွာလေကောင်များကိုတော်တပါးလေးကြည်ကြီးချင်းငယ်စွန့်ချင်းရဲ့မျက်နှာလေးကိုမဲ့ရှုပ်လို့ထိုင်ကြလည်းမရှိဘူးစီရောလည်းမရှိဘူးအကွဲကလည်းမရှိအဲ့ဒါနှုတ်နှဲတဲ့ကိုတော်ကြီးကြတော့မပြောရင်အတော်တော်မရှိစီရောလည်းမရှိဘူးတကားကမတွေကလည်းရှောက်မထားတော့အဲ့ဒီရွာလေကောင်များကိုတော်တပါးလေးကြည်ကြီးချင်းငယ်စွန့်ချင်းရဲ့မျက်နှာလေးကိုမဲ့ရှုပ်လို့ထိုင်ကြလည်းမရှိဘူးပန္နလင်းမျိုးသူမျိုးသားတွေကြုံမှားခဲ့မယ်တန်ငါကူမဆိုထားနဲ့မိမိတို့အိမ်မှာရောက်လာတဲ့ဧည့်သည်တောင်းတဲ့တောင်းဒါအရင်ဆုံးပြထားပါဗျာထမင်းနောက်မှာကြွေးကြ။အဲဒါလောက်ပြောသဘောပေါက်ပြီညို့။ခင်ဗျားတို့တွတ်တို့ခန္ဓာကိုယ်ကြီးထဲမှာရောက်နေတဲ့ဗဇက်ကစားလိုက်တဲ့အာဟာရများစီခိတ္တခဏဧည့်သည်ကတာချီမနေနိုင်ဘူး။အောက်မရှိမနဲ့တာချီနေရဗျာရေလဲပဲဒီပုဂ္ဂိုလ်ဒီတတ္တဝါတွေဒုက္ခရောက်မှသိကြတယ်အဲ့တော့မလို့တရားနာကြည့်တာအိမ်များဧည့်သည်ရောက်လာလို့ရှိရင်ဟောဒီကိစ္စကိုဘုရားဟောတဲ့ခါကျတင်းကြီးချင်းကကိစ္စနဲ့ပတ်သက်လို့ဒါအရေးကြီးဆုံးဖြစ်ပါဒါကြောင့်တရားနာပြည်သားကြီးအရှင်မြတ်ဘုရားဟောတဲ့ကျင်ကအိမ်သားကုရင်ဒါရေကျုံးကဒါဆင်းညာလောက်မှဘုရားနဲ့ရှောက်ပြီးတော့ဟောတဝါရင်းလုံးတရင်သုံးအဲ့ဒါလို့တဝါရင်းလုံးတရင်ကျွရဆိုကြပါသူဗျာတရင်ကျွတော့ရှင်အနုယုဒ္ဓမထေကြီးတရားနာပြည်သားကြီးဖယားထံပြန်ကြွတော့မယ်ဗျတကားတော့ငါဖယားရွှေမြတ်တော်ရဲ့ဖူးမြော်ကြတော့ရန်ကြွမယ်လို့ဆိုတော့အရှင်ဖယားကြွရင်တပည့်တော်ရှောက်ကြရစေတပည့်တော်အရှင်ဖယားအားတိစီဝရိတ်သင်္ကန်းသုံးတယ်လှူကြရစေဖယားဟဲ့တကားတော့ငါအလိုမရှိဘူးကွဘုရားစေမောပါဘူးညိုလုံးလို့ပါဗျအေးလေမင်းကြီးညိုလို့မင်းစင်နာရင်ငဲ့ပြီတဝါတွင်လုံးမင်းအိမ်မှာတည်င်းသုံးချိမြောက်ခဲ့ပြီကောကွမလှူနဲ့ဟဲ့ငါသင်္ကန်းထမ်းမဲ့တို့ကိုရင်ကျောင်းသားလည်းမပါဘူးကွာ။အော်ထပ်ပြေးသားမိမ့်မီနော်။သင်္ကန်းထမ်းအော်တရားနာပြေးသားမိမ့်မီနော်။သင်္ကန်းထမ်းမဲ့ကိုရင်ကျောင်းသားမပါဘူး။အရှင်မယားတပည့်တော်သားကြီးလေးမဟာသူမနာကိုသင်္ကန်းဝစ်ပေးပြီးအရှင်မယားတပည့်အဖြစ်နဲ့ခေါ်သွားပါလားဗျာ။ခေါင်းရမ်းနဲ့ကိုတော်ကြီးကရရရဘောဗျနောက်ဘဝကငွေတထောင်ပေးပြီးတာရုခေါ်ခဲ့တဲ့သူ့ကြောင့်ပေးပြီးတာရုခေါ်ခဲ့တဲ့သူ့ကျေးဇူးရှင်ကြီးကသုလကုမနာအငဲပရိသတ်အကြည့်ပင်ကဝေခေါ်သွားပါဆိုတော့ဒီမှာကြွလာပြီးတော့တဝါရင်းလုံးကပ်ပြီးတော့နေခဲ့တာကလည်းသုလကုမနာလိုချင်လို့လိုချင်လို့ကမဟာကုမနာဆိုပြီးခေါင်းရိုက်လိုက်တော့တရားနာပရိသတ်ဟိုကဒါဖြင့်ရှင်မယားတပီးတော့တာအငဲသုလကုမနာလေးရှင်ပြုတ်ပေးပြီးတော့ခေါ်တော့ပါလားဗျာ။ကောင်းကြီး။ကောင်းကြီးနေပြု။ကောင်းကြီးတော့ဟိုကသားလေးခေါ်ပေး။ငါသားမင်းကိုရှင်ကြီးကသင်္ကန်းဝတ်ပြီးတော့တပည့်ဖြစ်နေခေါ်သွားမှာလေကွ။ငါသားလိုက်မဲ့မဟုတ်လား။သင်္ကန်းဝတ်မဲ့မဟုတ်လားလို့ဆိုတော့ကျေးဇူးရှင်ချင်းတွားပြီးတွေ့လိုက်တော့တရားနာပရိသတ်ကြီးဘယ်ညင်းလိုက်မလို့ဝိမေတင်ငန်းဝစ်ပြီးတော့လိုက်မယ်ဆိုပြီးတော့ဖခင်ကိုဝန်ခံကြီးပေးလိုက်တော့တင်ငန်းဝစ်ပေးပါတော့ဗျာရှင်ပြုတော့မယ်ပြုတရားနာပိဋကလေးငရောင်တန်နဲ့မန္တကြီးတွေလည်းစောင့်မယ်မဟုတ်ပါဘူးကွန်းတောင်းခိုင်းပန်းတောင်းခိုင်းတွေလည်းပါမယ်မဟုတ်ပါဘူးအဲယတုတွေရွှဲတွေချိုးတွေတိုက်မယ်လူတွေလည်းပါမယ်မဟုတ်ပါဘူးဗျာရှင်ပြုပုံလေးဗျာဖခင်လက်ထက်ကရှင်ပြုတာလေးသာတော့ခါတော့ခံကိုင်းပန်းတောင်းကိုင်းနေလဲပါမယ်မဟုတ်ပါဘူးအဲယဒုတုမနာလဲမင်းငါတွေတိုက်မဲ့လူတွေလဲပါမယ်မဟုတ်ပါခေါင်းရေဆိုဟိတင်းတုံးလေးကင်လို့မင်းဘုံဘောကဆံမင်းလေးတွေကိုငါရိတ်ချမနော်ဟဲ့မင်းငါရှင်ပြုမလို့ခေါင်းရေဆိုဟိတင်းတုံးလေးကင်လို့မင်းဘုံဘောကဆံမင်းလေးတွေကိုငါရိတ်ချမနော်အဲမင်းမျက်လုံးလေးဖွင့်ထားဟိရိုးရိုးမန္တဆက်ခုပြောတာမဟုတ်ဘူးညံမျက်လုံးလေးဖွင့်ထားလိုက်ညံမျက်လုံးလေးဖွင့်ထားလိုက်ကွငါခေါင်းပေါ်ကဆံမင်းရိတ်ချမဟိမင်းမျက်လုံးလေးပြင်ထားလိုက်စားဟိပရိသတ်ကြီးမျက်လုံးအပြင်ခိုင်းပြီနော်
မျက်လုံးအပြင်ခိုင်းပြီဗျာကျုပ်တရားနာပရိသတ်ကြီးမေးရအောင်မယ်ပရိသတ်ကြီးမျက်လုံးနဲ့မပါကြဘူးလားဟောညာဆေးရုံဘုရားဘုံပေါ့ဆေးရုံဘုရားဘုံပေါ့ပရိသတ်ကြီးမျက်လုံးနဲ့မပါကြဘူးလားအဲအဲလန်ထားအခုခင်ဗျားတို့အတန်ပြော့ပြော့သွားရင်ကျုပ်ကတော့မကြကြတယ်ဘယ်နဲ့တော့မြင်တဲ့အတိုင်းပဲကြည့်သွားတော့ခြေနေကရောတဲ့ခြေနေရတော့သိကြတော့ခြေနေကရောတဲ့ခြေနေရတော့သိကြတော့လူမမာမြော့နေရင်မကြတော့ဘူးတဲ့ခင်ဗျားတို့လည်းမြော့မြော့သွားကျုပ်ကလူမမာသွားသွားသတိရမကြတော့ဘူးဒီခြေနေတာမျိုးမျက်လုံးလေးပါလာတော့အပြေမထွက်လာအောင်ဖြစ်ခင်ဗျားတို့မျက်လုံးလေးတွေပါလာတော့ပရိသတ်ကြီးမျက်လုံးလေးတွေများပြင်ညရဲ့ပြတ်ဟုတ်တယ်တရားနာပရိသတ်တချို့ကမျက်လုံးမပြင်ဘူးတို့ဆိုလဲနည်းနည်းတော့ပြောခဲ့ဦးမဟောဒီမျက်ခုံးကလည်းကျွတ်တူအပေါက်တတ်မှာဟုတ်တယ်တရားနာပရိသတ်တချို့ကမျက်လုံးမပြင်ဘူးတို့ကလည်းနည်းနည်းတော့ပြောခဲ့ဦးမဟောဒီမျက်ခုံးကလည်းကျွတ်တူအပေါက်တတ်မှာတချို့ကြနေရာချင်းလို့နှစ်ဖူးချင်းมาတယ်ဆိုမျက်ခုံးဘိုးရတလက်မလောက်ဝင်ပေါက်အဝေးကလှမ်းကြည့်မျက်လုံးမမြင်အောင်မဲလို့မျက်ပြင်မေးပြားတူပြီအဲ့ဒီမျက်နှာ4000မျက်နှာက4000ဂုတ်ကတူလက်ပြင်ကဂုံဖင်ကကောက်အယုတ်ဆိုးတဲ့လက္ခဏာကြီးရောက်ပြောပြီးမှဟုတ်ပါမျက်ခုံးဘိုးရထွက်သွားတာမျက်ခုံးဘိုးဒီတဲ့ဆံမင်ကျွတ်ပါလာတာများမြင်ဘူးလားမြင်တော့လေငါဟောင်းဘောကဆံမင်မြဲတယ်လို့ထင်ပေမဲ့မမြဲပဲကျွတ်ပါလာတဲ့အနိစ္စလူများဘယ်နှခါမြင်ဘူးတော့ရိုးရိုးဖြစ်ဘယ်နှခါမြင်ဘူးတော့တခါမှမြင်ဘူးအေးဆံမင်တော့မြင်ဘူးလားပေါ့မမြဲတဲ့နဲ့ကျွတ်ပါလာတဲ့အနိစ္စလို့ဆိုတာကတော့ဖြင့်ရှင်းရှင်းပြောရရင်မြင်မှုတဲ့လူနဲ့ပါလိမ့်မယ်မြင်ပါဘူးဗျအလိမ့်စလို့မျက်လုံးအမြင်မကောင်းလိုက်တာဘယ်လိုအမြင်မကောင်းလိုက်တုံးလို့ဆိုတော့ကြွတ်ကြွတ်စုပ်ကလေးတက်ကုန်ပါပြီလောဘလောဘလောဘဆိုတာဆံမင်းလေးကြွတ်လို့နှမျောတဲ့လောဘကအကုသို့ဗျအကုသို့ဆိုတာပရိသတ်ကြီးနိဗ္ဗာန်လမ်းကြောင်းဝင်မလားအပင်လမ်းကြောင်းဝင်ဒါပေါ်လာပြီဗျအပင်လမ်းကြောင်းမြဒီထဲတချို့မိဘတွေအုပ်စီမလိမ်ပါမလိမ်ပြစ်ထားသွားကဏီကြမှာဘီးစိတ်ကြီးနဲ့ဆွဲချတော့ထိခမ်းဒါစိတ်ဆိုးပြီးဇွတ်ဆွဲချတယ်ကုံဟဲ့ကုံဟဲ့ပြောတော့မမလေးကုံပါပြီတော့လူတော့မသိလာရင်ဖြစ်တော့မှာပါမိမိအကုသို့မိတယ်အဲ့ဒါတယောက်တည်းဆိုရင်တယောက်တည်းအကုသို့ဖြစ်နေတာနော်လူချင်းမိကူးတာကြုံပြောဦးမယ်ခင်ဗျားတို့ကတိမ်နဲ့တိမ်မိကူးတာလောက်မြင်တာလူချင်းမိကူတာကုံမာပြီးသီလရင်ဖြစ်တော့မှာပါဆိုတော့ဘေးကဘာပြောတော့ညီကကျွတ်မှာပေါ်တဲ့အပူဇတ်တွေစားတာကိုတဲ့ဗျဘေးကရောင်းမတွေဇွန်းတို့ကအဲဇွန်းကနီးလို့ပါသွားတယ်မိကူသွားတာဒါကြောင့်တရားတော်ပရိသတ်ကြီးမျက်စိအမြင်မကောင်းရင်အပင်လမ်းကြောင်းပွင့်တယ်ဆိုလိုက်စမ်းတရားတော်ပရိသတ်နောက်ကမျက်စိအမြင်မကောင်းလို့အပယ်လမ်းကြောင်းပွင့်ရပါတယ်တွေ့ရတဲ့ဒုက္ခတွေကအသွဲတွေဒုက္ခတွေကတစ်ခုတည်းလားအသွဲဒုက္ခတွေကတစ်ခုတည်းလားအသွဲအသွဲလားတရားနာပြုစားဆိုလိုက်စမ်းပါနင်းပြီးမှနင်းသက်တာမယ်အော်ဘယ်လိုကြီးဒုက္ခတွေဖြစ်နေတာလူတွေမသိလို့နစ်နာတာလားသိလို့နစ်နာတာပြီးရင်မသက်သာဘူးလားကိစ္စဆိုလိုက်စမ်းပါနင်းပြီးမှနင်းသက်သာမယ်ဖြစ်ရတဲ့ဘဝကိုတွေးချစို့ကွယ်ဘယ်ဘဝတုံးဆိုတော့လူဘဝပြီးတော့ဖြစ်ရတဲ့ဘဝကဘယ်ဘဝဆိုလိုက်စမ်းပါဖြစ်ရတဲ့ဘဝကိုတွေးချစို့ကွယ်အေးနေလို့မတော်ရင်ဦးနေနာနေပြနေရင်းမှာစရင်တွေ့ဖို့အမှန်တကယ်ဘ
ေကကြီးမှတ်သွားကြနော်ခင်ဗျားတို့စရင်ကျွတ်တို့စရင်ကအိုစရင်နာစရင်သိစရင်မြအိုနဲ့နာနဲ့သိနေတယ်မှာဗျာဘာလဲဆိုလဲဆောင်းမအိုနဲ့နာနဲ့သိနေတွင်မှာတဲ့တွင်မှာစရင်တွေ့ဖို့အမှန်တကယ်တို့ရမလားပြိဿာမေးရအောင်မဟောဒီပြိဿာကြီးတဲ့မေးရအောင်မဟောဒီပိဿာကြီးတဲ့အိုရင်တဲ့လူဘယ်နှယောက်ပါတယ်ကဲညိုထောင်းဟင်းကိုယ်တောင်ထားလိုက်ကိုယ်တောင်ထားလိုက်ဘယ်သူမှမအိုခြင်းကြပါမယ်လို့မအိုပဲနေရပါမလားမေကြီးတို့ဖေကြီးတို့အိုးကုန်ပြီဗျရင့်ပြီဆွေးပြီဗျခင်ဗျားတို့လက်ကလေးတွေပြန်ကြည့်သမှငငယ်တုန်းကလိုလက်သေးချင်းမှာအဖြူရစ်ကလေးတွေမရှိဘူးဗျဆွေးပြီးမေကြီးဖေကြီးတို့ရဲ့ဒါဒီအူဂျင်လို့အူရာလားမအူဂျင်မဲနဲ့အူရာလားပြိဿာဘာလဲဆွေးလိုက်သမှမအူဂျင်မဲနဲ့အူရပြန်နေတိုက်တည်တဲ့နာကျင်တဲ့လူပဲနှစ်ယောက်ပါပါပါဘူးဒါပြီးမနာလဲနေရပါတရားလေးနာတာတော့ငြင်းငြိမ်းမထိုင်နိုင်ဘူးတော့ကြညောင်းလို့ဟိုဘက်ပြောင်းလိုက်ရဒီဘက်ပြောင်းလိုက်ရကျုပ်တရားဟောတဲ့ဘုန်းကြီးကြည်သမ်းမှာမတက်ရဟောပြီမဲ့ဟိုဘက်ပြောင်းလိုက်ရဒီဘက်ပြောင်းလိုက်ရဒါဒီမနာခြင်းမဲနဲ့နာနေကြတချို့စီးပွားရေးရှာရင်ခေါင်းမူကြီးခြုံပြန်လာဟဲ့ခုနကအလုံးထွက်သွားတာဘာပြုလို့ပြန်လာတာတို့အိုးခေါင်းကြီးကအုံးနေလို့ဘိုက်ချင်းကဘယ်လိုဖြစ်မှမသိလို့မနာခြင်းမဲနဲ့နာကြရဒါကြောင့်ပါလေဆိုလိုက်သမ်းမှာမနာခြင်းမဲနဲ့နာရပြန်နေမင်းရအောင်ဒီပရိသတ်ထဲသေခြင်းတဲ့လူပဲနှယောက်ပါတယ်မပြောတဲ့လူတွေသေခြင်းလို့တော့မှတ်ကြမြုံနေတဲ့လူတွေကြက်ကောင်းတော့အငိုက်ရိုက်ရသတိထားတရားနာကြကျုပ်ကတစ်ချက်တစ်ချက်တော့ဒီလိုပြောတာဒီပရိသတ်ထဲသေခြင်းတဲ့လူပဲနှယောက်ပါတယ်ပါပါဘူးမသေခြင်းမမဲ့နေကြရပါဒီမျိုးကသေးလိုက်ဟိုမျိုးကသေးလိုက်ဒီအိမ်ကသေးလိုက်ဟိုအိမ်ကသေးလိုက်ဒီရွာကသေးလိုက်ဟိုရွာကသေးလိုက်တချို့ခမည်းတော်ကျွတ်တိုးတဲ့ကြီးတဲ့လူတွေမရှိတော့ဘူးဗျာတို့ကြီးတဲ့လူတွေမရှိတော့ဘူးဗျာတို့တချို့တတ်သူရွယ်သူတွေမရှိကြတော့ဘူးတချို့ငယ်တဲ့လူတွေမရှိကြတော့ဘူးလူတွေသေးသေးသွားကြပြီမဲ့လို့နောက်အသည့်လူတွေဖြစ်ဖြစ်လာတော့သေတယ်လို့မထင်ဘူးသူသေးသေးလူတွေနင်းနေရတာပဲဆိုတော့အနှိမ့်ဆမထင်နိုင်ကြတော့ဘူးဒါကြောင့်အပြေအပြောင်းများနဲ့တတန်းတရားအောင်ဖရာကိုတော်မြတ်များပွင့်တော်မမူကြပြီပတ်ကြဗျအသက်ရှင်လုံးတော့လေအသင်ချေရတန်းနေပါလေကြတော့လူတွေမတွေ့ရသလောက်လူတွေရင်ထမင်းတုံးနဲ့ရှာရမယ်ခစ်တွေပေါ့အသင်ချေရဆိုတော့နဲတာမဟုတ်ပဲအဲ့ဒီခါကြတော့လေအသက်ကရှင်လုံးတော့အတုပကမ္မထာဟောဖို့မလွယ်ဘူးအနှိမ့်စပြဖို့လည်းမရဘူးဒါကြောင့်တရားနာပြည်သားကြီးတသိန်းတန်းနဲ့တရားတောင်းအတွင်းသားလျင်ဖရာကိုယ်တော်များများပွင့်တော်မူကြသည်မှတ်ကြဗျအသေးပြောင်းပြန်ဒါကြောင့်ပါလဲဆိုလဲသမားမသေးခြင်းမဲနဲ့လေသေးရပြန်နေစိုးရင်ကူဆွေးငိုအကျွေးဘူသေးမရှိပူရပြန်နေအပူပေါင်းစုံနဲ့ငိုထီမင်းမသိလို့ခက်လာတယ်ပြိဿာကြီးအပူတွေထိနေတာသိရလားပြိဿာသိပါဘူးရတချို့ရကြည့်သားမလယ်သမားတွေလယ်သမားတွေတရားနာပြိဿာအထက်ကနေဘူးနဲ့အောက်ကရေဘူးနဲ့နွားနှာကောင်းနဲ့လယ်ထဲဆင်းထုံမူလားပြိဿာကိုင်ဘေးကလာပူတယ်ထင်တာ तू ကအပူထိတာမသိဘူးဗျဒီကပူတဲ့ခင်းမင်းမဲလို့လယ်သမားကနွားနှကောင်နဲ့တပြားလေးဝင့်ပြီးတော့လေအောင်မေသူနကိုကတဲ့အိုးပြင်းမာနေရဟောဟောဟောအင်းလိုပါလားဗျဒါကြောင့်တရားတော်ပရိသတ်ကြီးရှာရဖွေရအိမ်မမအိယမကတ်ရပဲမဲလို့ဒီအပူတွေထိနေတာခမားတို့မသိကြပါဘူးဒါကြောင့်ပါတဲ့ဆိုလေဆမ်းမအပူပေါင်းစုံနဲ့ငိုထိနင်မသိလို့ခက်လာတယ်ခက်တာတွေကိုစုလို့ပြောအတော်မတတ်ခက်တော်မယ်ခက်တာတွေပြောနေရင်ကုန်နိုင်မလားဒါဖြင့်ဒီခက်တွေကိုလက်ပိုက်ကြည့်မလားပယ်တော့မလားပြိဿာဆိုလိုက်စမ်းမအခက်ကိုပယ်
ထက်ဟိုနေထွေဝင်းဤအောင်မယင်စီဘို့ဘယ်နည်းလုံးကြမယ်ကဲမေးတော့မေးပြီဘယ်လိုလုပ်မလို့နဲ့ဗျငုတ်တုတ်ကြီးထိုင်မနေကြနဲ့မယင်စီရအောင်ကဲဆွေစမ်းမျိုးနောက်ကလက္ခဏာတင်ကြသူမျက်လုံးပြင်းတဲ့အခန်းလေးကေတာငါလုံးပေါ်ကဆံပင်မြဲတယ်လို့ထင်တာမမြဲပဲကျုပ်ပါလာတဲ့အနေစာဟာမျက်လုံးလေးဖွဲ့ပြီးညံနဲ့ဒီလိုမြင်ရမှာတဲ့ကိုင်းတစ်ခုကူးကြအောင်လို့ကေတာငါလုံးပေါ်ကဆံပင်နေ့စဉ်နဲ့အမျှခီးရလိမ့်ရရှင်းရလိမ့်ရရှာရဖွေရတန်ဃာတော်တွေဆွမ်းငန်ကြွလာတာတောင်းဓတိမထားနိုင်မဲနေဘူးစားမှာတယောက်တလဲခြေဆင်းပြီးတော့ရှေ့ကလူဇက်ကျိုးမတဒကျွတ်ကျွတ်နဲ့တန်ဥတုတ်ရတာကလည်းဒုက္ခကိုအောင်ပြောလိုက်ရတာအချို့ဘုန်းကြီးတွေသပိတ်ပိုက်ဆုံးခံကြွလာလဲတန်းတုတ်တုံးဒုက္ခတွေဒုက္ခတွေတရားနာပြေးတာကဲဆိုလဲသားမကေတာငလုံးပေါ်ကဆံပင်ပထဝီအာဘောတေဇောဝါယောဝန္နကန္ဓရတ္တဩဇာဓာလေးပါရွှေရှိပါပေါင်းစုထားတဲ့သုဒ္ဓထကကလပညာမြသာဖြစ်တဲ့အနတ္တမျက်လုံးပြင်ပြီးတော့မဲ့ရင်စီးခြင်းအနိစ္စဒုက္ခအနတ္တကိုဘဇအနိစ္စဘဇဒုက္ခဘဇအနတ္တမဟုတ်ကြဘဲနဲ့ဉာဏ်ကလေးနဲ့မြင်လိုက်ရင်တော့ခမားတို့လူချင်းနဲ့နိဗ္ဗာန်ကိုရောက်တယ်လို့ကျုပ်တိတိကျကျနားလေလောက်တဲ့သကလုံးနေနဲ့သုံးပြီးဟောရပါတယ်ဗျာမယလာတရားနာပြိဿကြီးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးမှလွတ်ပြီးတော့နိဗ္ဗာန်ရတဲ့ပုဂ္ဂိုလ်မရှိဘူးတဲ့နော်နိဗ္ဗာန်ရရထုံးတာမရှိဘူးတဲ့ဘယ်တရားအထုတ်လို့ရရဒီလက္ခဏာတွေဝင်ပြီးသားဖြစ်ပါတယ်မယ်လာပြိဿကြီးတိုင်းဒီတော့တရားနာပြိဿကိုရင်ကလေးလေတရားနာပြိဿခေါင်းပေါ်ကဆံမင်းလေးတွေငါရိတ်ချလိုက်မကွဲ့ဟေ့ကြည်ထားဟေ့ညံမျက်လုံးလေးဖွင့်ထားဟေ့မင်းမျက်လုံးလေးပြင်ထားဟေ့မင်းမြဲရလို့ထင်မိမယ်လို့ငါခေါင်းပေါ်ကဆံမင်းရိတ်ချလိုက်တော့အလိတ်အလိတ်အတက်လိုက်ပြက်ကြလာတဲ့လေးတွေကိုမြင်လိုက်တော့မင်းအနိစ္စလို့ညံကလေးနဲ့မြင်လိုက်ခွဲ့လို့မျက်လုံးအပြင်ခိုင်းပြီးဆံမင်းရိတ်ချအလိတ်အလိတ်ကလေးပြတ်ကြလာတာကိုညံကလေးနဲ့ရှုလိုက်တော့ဟောတရားနာဘေးကအနိစ္စဆိုတဲ့မမြဲတဲ့ဒီတလုံးလက်ကင်သုံးလိုက်တာကိုရင်ကလေးကိုရင်လောင်းဖြစ်တဲ့จิตတို့သူ့မနာလေးဒုက္ခတွေတုံးလို့အာသဝကုံခန်းတဲ့ခုနှစ်နှစ်သားယဟန္တာလေးဖြစ်ပါလေ။ကိုရင်ကလေးတရားနာဘေးကကြီးခုနှစ်ကတုန်းကအနိစ္စတလုံးလက်ကင်သုံးလိုက်တော့ဒုက္ခတွေတုံးပြီးဘာဖြစ်သွားလဲ။เออยะหานาဖြစ်သွားยะหานาဖြစ်တရင်ဝါလာကျုပ်ကိုရင်လေးလည်းยะหานาဖြစ်ဖယားထံကြွကြတော့မယ်ဗောဆရာတစ်ဖက်နှစ်ပါဟဲ့တကားတော်မုန်းတာရွာသူကြီးငါတို့ဆရာတစ်ဖက်ဖယားထံကြွတော့မယ်ကွရွာသူကြီးကတော့ခေါ်ဟဲ့လို့လင်မယားနှစ်ယောက်ရှေ့မောက်ကထားပြီးတော့ตายะหานาကြီးเนี่ยရှင်အနုယုဒ္ဓကိုရောမြတ်ကြီးတို့ကြွကံနေရှင်အနုယုဒ္ဓကိုရောမြတ်ကြီးကကောင်းငင်ပြန်တက်လိုက်တော့ကိုရင်လေးကလည်းယဟန္တာဆိုတော့ကောင်းငင်ပြန်နိုင်မေဘူးလားပြိဿာကိုရင်လေးကကောင်းငင်ပြန်တက်တော့အမေဖြစ်တဲ့ကိုရင်မေတော်ကြီးကမျက်ရည်လေးဝိုင်းလာမှန်လားပါဗျာတတိတော်ရှောက်လိုက်ပြရစီဗျာတပည့်တော်သားလေးနှုတ်ဆိုနှစ်ဆအရွယ်မှုအမိနှုတ်ရေတောင်မစင်လေးတာမို့တပည့်တော်စိတ်မချနိုင်ဘူးဗျာစိတ်မချနိုင်ဘူးဗျာ
မှတ်ကြနော်ငိုရာငိုရာပြိဿကျုပ်ကမဆိုတော့မငိုတော့ပါဘူးဒီတန်းရိုးရိုးဟောမယ်ဆိုပြီးဟောလာတော့ငိုပါဘူးငိုတယ်လို့သာမှတ်ခဲ့ကြတော့အမေငိုပြီပြုတ်လှူတဲ့တန်းတဲ့ခါမှာကြက်ကြက်ကယူဆိုင်ကြပါအဲ့ဒါကုသိုလ်တရားအနှောက်အယှက်ဖြစ်တတ်တယ်တချို့သားရှင်ပြုတဲ့ဘွားကြီးလုံရင်ငိုပြီတရားနာပိသပိသကြီးလှူတယ်ဆိုတာမျက်ရည်ကြရမှလားဝမ်းမြောက်ရမှာတချို့မနက်ထဲငိုတယ်ဗျပေးကမေးတယ်ဟဲ့ဘာပြုလို့ငိုတာတုံးဆိုအလူမကအိုးတဲ့သူ့ဖေကပြူစောတိတာ။ဟဲ့အလူတန်းကြီးပေးသေးတဲ့လူကြီးကဘယ်ကြောင့်ကထွက်ထွက်လာမှမသိ။တချို့ကြတော့ဘာပြောတော့အော်တဲ့သူ့ဖေကြီးရှိတုန်းကငါးကြီးလေးတွေမောင်းရင်လောင်းဘဝနဲ့မြင်ကျင်တယ်။မြင်းစည်းတာမြင်ကျင်တယ်။ငါမသိရင်ကိုရင်လေးဘဝနဲ့ငါးကြီးလေးတွေကိုကြော့ကျင်တယ်။အင်းတပိတ်ကလေးပိုက်ဆုံးကံကြွလာရင်သူများတွေလောင်းလို့တပိတ်မပြည့်ပေမဲ့လို့ငါမစားပဲလောင်းလိုက်ခြင်းနဲ့အဖေမသေးခင်လှူပါဆိုပေမဲ့လို့အခုတော့အဖေကမရှိတော့လို့ဟေးတော်ကြီးလေးမရင်လောင်းမပါလေလာကြည့်လဲပါဟောလောက်ကုန်လောက်ကုန်မန္တထဲမန္တထဲဒီထဲလှူတကလှူမှာကငွေကြီးရဲ့လက်တို့လောက်ပြီးတရားနာပြိတာဘိတ်သိမ့်နဲ့ဆိုင်းကမာတာမိခင်တော်ဆိုနေကြီးကငေါ့ထုံတာကုံရောမျက်ကြီးကြီးမကြနော်ဒါကြောင့်တရားနာပရိသတ်ကြီးကုသိုလ်ပြုတယ်ဆိုတာသေသူကိုရီမှန်းလွန်းလို့ရှိရင်အမြအတန်းသာဝေပါငိုးနေလို့သူတို့ကြားရမည်မဟုတ်မကြ gain ဒီတော့ကောင်းပြီလေအခုမျက်ရည်ကျပြီဗျအမေကတပည့်တော်သားလေးစိတ်မချဘူးတဲ့အင်းသာကြီးသူ့အမေကသူ့သားကိုရင်လေးစိတ်မချဘူးဆိုတာယုံရဲ့လားပိသာကြီးယုံရဲ့လားဟောဟောယုံလိုက်တာပဲเนาะပိသာကြီးယုံလိုက်တာပဲเนาะမေးအောင်မယ်เนาะပိသာကြီးသားကိုအမေကစိတ်မချဘူးတဲ့ယုံရဲ့လားဟောယုံတော့မှတ်ထားเนาะကြုံပြောမယ်ကိုရင်ကလေးကအာတော်ကုန်ခန်းနဲ့ကောင်းကင်ဇံပြန်နိုင်တဲ့ယဟန္တာအမေလို့သူကတော့တာလေးတောင်မပန်သေးတဲ့ပုထုရှင်ပရိသတ်ကြီးကိုရင်လေးကစိတ်မချရမလားအမေကစိတ်မချရမလားဒါဖြင့်ယုံသေးလားမယုံမလိုက်တော့နော်ဖြတ်ပြလိုက်ခုနယုံလိုက်နေရတိုက်ဒီတော့ကောင်းပြီရအမေကစိတ်မချရမှာမဟုတ်ဘူးကိုရင်လေးကယဟန္တာကြီးပို့လို့ပုထုရှင်အမေကိုသူကစိတ်မချရကဲကြွရရောဗျာတေကန်းစာလေးတွေလွန်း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 နဲ့ကောင်းကင်ကဒီလိုနဲ့ဟိမဝန္တရောက်တော့အောက်ရှင်ပြီးကျောင်းတင်ကန်းကလေးတွေကအခန့်တင်ရှိအဲ့ဒီကျောင်းတင်ကန်းလေးတွေရောက်ခါရှိသေးရှင်အနုယုတ်တာကိုရောမြတ်ကြီးလေနာယောဂဖြစ်ပြီးတရားနာပိဿကြီးယဟန္တာကြီးပြန်မလို့တရားနာပိဿလေနာယောဂဝင်လိုက်တော့လိမ့်နေတာပေါ့ဘိုက်နှိပ်ပြီးတော့အမေဒီခင်ဗျားတို့ကျွတ်တို့လို့အမေလေးအလိုလေးငိုပြီးတော့ညီညူးနေမယ်တော့မဟုတ်ပါဘူးဝေဒနာကိုကျွတ်တို့လက္ခဏာတင်ပြီးသားဖြစ်ပါဝေဒနာဆိုတာအမှန်တော့ဖြစ်ပြီးရပြိတာအဲ့ဒါကြီးဝေဒနာဆိုတာဖြစ်ပြီးမပြည့်ဘူးလားပြတ်တယ်နော်ညံလေးနဲ့ကြည့်ကြအဲ့ဒါကြီးညံနေကခင်ဗျားတို့ထမင်းမစားဘူးလားကောင်းဘူးလားဘယ်တော့ရတော့အဲပြက်တယ်ဗျပြက်ပါတယ်ဝေဒနာဆိုတာညနေကထမင်းစားတုန်းကကောင်းတယ်အခုကောင်းသေးလားပြက်တယ်ဗျမြင်အောင်ကြည့်နော်ပြက်တယ်နော်ကိုင်းပြောရအောင်မန္တလေးချင်းကြိုက်တဲ့မြို့ဆိုတော့ကျုပ်ချီတော့တောင်ခုအဝတ်ပတ်ထားရပြောရအောင်ကိုင်းလက်မောင်းချင်းကလေးတောင်ကြိုက်ပြေးတာကြီးချင်းကြိုက်တော့မရဘူးလားရတော့မကုတ်ဘူးလားကုတ်တော့မပြောက်ဘူးလားဘာဖြစ်လို့ပြောက်ကဲကုတ်လို့ဟေးမနောကုတ်လို့တယ်နော်ခင်ဗျားတို့ကချင်းပြီးကြိုက်လို့ရနေတဲ့ဝေဒနာလေးကုတ်လို့ပြက်တယ်ကုတ်လို့ပြက်တယ်ထင်ပေမဲ့လို့မဟုတ်ပါဘူးမကုတ်လဲပြောက်ပါပါပြောက်ပါပါဗျကဲဒီတစ်ခါချင်းကြိုက်ရင်လေဟောမရိုက်နဲ့အသာလေးကြည့်မျက်စိနဲ့အသာလေးကြည့်မလီနော်ကြိုက်တာ
ဘုံကြီးကမရိုက်နဲ့ပြောလို့ငါရိုက်ချင်းတက်တက်တက်တာပါကြီးနေမလီနောတက်တက်ရိုက်ချင်းမလီမရိုက်နဲ့ပါကြီးမဝခင်ကြိုက်တာပါဗျဘိုက်ပြေလာတော့လက်မောင်းမနေပါဦးမလားကျိုးနဲ့တုတ်ထားပြတ်အောင်ရုံးနေပါဘူးဗျဝါလုံးအကြီးတော့တဲ့တဲ့တောင်မပြန်နိုင်ဘူးဟိုတိုက်ဒီတိုက်ဘိုက်ကလေးသွားတာကိုအေးသာကြီးချင်းအစားကြီးတော့ဘိုက်လေးတော့ဘယ်နဲ့ဖြစ်ဟိုတိုက်ဒီတိုက်အစာကြီးရင်ချင်းမပြောနဲ့အစာကြီးတဲ့လူများအစာလွန်ရင်ဘိုက်ပြေလုံးအကြီးတော့ဟိုတိုက်ဒီတိုက်မလာတော့အမှုကြီးတရားနာပြေစားအစာများတော့တိုက်တိုက်တော့ချင်းပြန်သွားပြီးတဲ့နောက်လေတရားနာပြေစားလက်မောင်းလေးရားမကြမ်းရဘူးလားမကုတ်နဲ့တာလာကြီးမလီနော်ငါကုတ်ချင်းတာမကုတ်နဲ့ကြည့်နေစားရားဝေးစီမလီနောရာတော့ဟဲ့ရာတော့ငါကုတ်ချင်းတာဟဲ့မကုတ်နဲ့အသာသာကြည့်အဲ့ဒီချင်းကြိတ်လို့ရာပြီးတော့ကြံရစ်ခဲ့တဲ့နေရာလေးပရိသတ်ကြီးမနဲ့ဖြင်တာထီအောင်ဆဲ့ရာနိုင်ပါမလားပြည့်တယ်ဗျဝေဒနာဆိုတာဒီတိုင်းပဲဒါကြောင့်ရှင်အနုယုဒ္ဓကုရောမြတ်ကြီးကခမည်းတော်ကျွတ်တော်လို့မညှိညူပါဘူးဓမ္မတန်ဝေကညံကလေးနဲ့တင်းပြီးတော့ရှူပြီးသားဆိုတော့ဝေဒနာကျဉ်းလာခန့်ခဲအမြင်နှိမ့်ဆက်တတ်တဲ့ဝေဒနာတန်ချက်ပြီးအနှိမ့်စာဖြစ်ပြီးတော့ပြတ်သွားကြမှာပါတကား။အော်ညာနဲ့မြင်ပြီးသား။မှန်တော့ပြိဿကြီး။အဲ့တော့ကိုရင်လေးကမကြည့်နိုင်ရှာဘူးပေါ့ဆရာလေးနာကတ်တော့အနာနာကတ်။ရှင်ရဘယ်လိုဖြစ်တာတော့ဗျ။ဟဲ့ကိုရင်ငါလေးနာရောကဖြစ်ပြီးကွ။ဘိုက်နာလို့ကွ။ဘိုက်နာလို့ကွ။ဟာဒါပြီရှင်မရတပည့်တော့နှိပ်ပေးမယ်ဗျာကိုရင်းနဲ့မင်းနှိပ်လို့မရဘူးတဲ့ဒါပြီရှင်မရရင်လုံးကဘယ်ဆင်းမိဝဲတော့ဗျာအမေခုနှစ်နှစ်သားလေးဟိတတောင်လောက်တစ်ထွာလောက်ကလေးကချက်ချက်ချာချာလေးဟိကိုရင်းနဲ့ငါပြောက်တာကတော့ဟိုအနောရတ္တအိုင်ငါရေနဲ့ငါပြောက်တာကတော့ဟိုအနောရတ္တအိုင်ငါရေကိုတောက်ရင်ပြောက်တယ်ကွနေရောက်မှဟပ်ဖဲနဲ့အယောင်တလျက်လျက်ထနေတဲ့အနောရတ္တအိုင်ကရေကိုတောက်ရင်ပြောက်တော့ကွဟာဒီလိုမျိုးတော့ခတ်မယ်ဗျကိုရင်းနဲ့မင်းခတ်လို့မရပါဘူးတဲ့ဘာဖြစ်လို့တော့ဗျဟဲ့အဲ့ဒီအနောရတ္တအိုင်ဆိုတာကယူဇနာ90ကျဲတာကွမိုင်မဟုတ်ဘူးနော်တယူဇနာ73မိုင်နဲ့အိမ်ကြတိတိကျကျပြီးချင်းတွေ့ကြည့်ပေါ့ရန်ကုန်ဟိုဘက်ကျော်ပါတယ်ရေကန်ကြီးဟိုဘက်နှခမ်းတိဘက်နှခမ်းရန်ကုန်ကံတော်ကြီးနဲ့တော့ကြွားမှာပေါ့မိထီလာကံကြီးနဲ့လည်းကြွားမှာပေါ့ဘာလို့လို့တပည့်တော်ခတ်မရတာတော့ဗျာကိုရင်နဲ့မင်းခတ်လို့မရပါဘူးတဲ့အဲ့ဒီရေတွေကိုရေတစ်စက်မှမမြင်ရအောင်ဗမင်းကြီးနဲ့အုပ်ပြီးတော့အဲ့ဒီရေအိမ်ကိုအုပ်ချုပ်နေတဲ့စောင့်ရှောက်နေတဲ့နဂါးကြီးကပန်းနဂါးအခွင့်အဲ့ဒီနဂါးကြီးသိတ်တော်သာကြီးတာကိုရင်မင်းသွားလို့မဖြစ်ပါဘူး။အိုးရှင်မရတပည့်တော်သွားမယ်ဖျာ။တပည့်တော်နဂါးမကြောက်ဘူးဖျာ။နဂါးတပည့်တော်တီကောင်လောက်အောင်းမိတာဖျာ။ဟေးယဟန္တာကြီးနော်။ယဟန္တာကြီးနော်။နဂါးတပည့်တော်တီကောင်လောက်အောင်းမိတာဖျာ။အေးဒါဖြင့်ကောင်းပြီကိုရင်။ရော့ဟောဒီရေအိုးလေးယူ။ကျလုံးရဲ့ဆရာရှင်အနုယုတ်တာလေနာယောဂဖြစ်လို့ဥယုတ်တာလေနာယောဂပြောက်ဖို့အရေးရေကလေးတအိုးလောက်လှူပါငါအကြောင်းပြောပြသူသိတယ်ကွငါသောက်နေကြကွငါနဲ့လဲဆရာတကာကွမှတ်လားပါဗျဒီတော်သွားမယ်ဗျဒီတော်သွားမယ်ဖရာနဲ့ရေအိုးလေးထမ်းပြီးတော့ဆရာကတော့ပြီးထွက်သွားရောတရားနာပြိတ္တရေကိုရင်လေးကောင်းငင်ကရေအိုးထမ်းပြီးပြန်ကြွလာလိုက်တာယူဇနာ90ရှိတဲ့ရေအိမ်ကြီးထဲမှာကျွတ်တူပန္နကနဂါကြီးဘာလုံးနေတယ်လဲလို့ဆိုတော့မေတရားနာပြိတ္တ तू ကနဂမရီနဲ့ပုတ်တပင်လုံးနေတကောဗျပြိတ္တနဂါကြီးဘာလုံးပေးငါရန်ကုန်ကံတော်ကြီးမှန်ပြောတာဟေးနဂါပုတ်တပင်များရှိသလားလို့မြင်းမီကိုရင်လေးကအော်ကြည်စမ်းတက်ကြငါလာတာမမြင်ဘူးကမြင်းကျော်ထမြင်းမီကိုရင်လေးကမြင်တော့ကိုရင်လေးကငာလာလာပြိအောင်ဆိုပြီးတော့ခြေဘဝကတ်နေတဲ့ခြေမုံကလေးတွေခါချလိုက်
နဂါးမော့ကြည့်နဂါးမော့ကြည့်တော့မျက်စီတဲ့ခင်မုံတွေဝင်တာပေါ့ဝင်တော့နဂါးစိတ်ဆိုးပြီးရိတ်သားကြီးကြည်စမ်းတထောင်လောက်တထွာလောက်ကိုရင်ငှားလာပြီးတော့စော်ကားတွေ့ကြသေးလားပေါ့ဒီလက်ထဲရေအိုးနဲ့ရေလိုခြင်းလို့လားငါမပေးဘူးနဂါးနဂါးသိစိတ်ဆိုးသွားစိတ်ဆိုးရောပေါ့ဗျနဂမတွေနဲ့ပြောနေတဲ့အချိန်ဒီအချိန်မျိုးစိတ်ဆိုးတာဘယ်အချိန်စိတ်ဆိုးတာနဲ့မှမတူဘူးနော်တကားတော့ဘယ်အချိန်စိတ်ဆိုးတာနဲ့မှမတူဘူးနော်ဒါကြောင့်ကျုံမန္တလေးဆွမ်းခံတဲ့တငယ်ချင်းတွေပြောရတယ်ကွာလို့ဆွမ်းခံအိမ်တွေများဝင်ရင်ချောင်းလေးပါလေးဆိုးဝင်ကြဟာပုထုဇဉ်တွေဆိုတော့မတော်တဆများနဂါးစိတ်ဆိုးတယ်လို့ဆိုးနေမှာဆိုးလို့ဒါဒီပြရတာပါတရားနာပိဿဒါကြောင့်တရားနာပိဿရေကြည်အခုငကားသိစိတ်ဆိုးပါတယ်တရားနာပိဿပိဿကြီးငကားကြီးစိတ်မဆိုးဘူးလားငါရေမပေးဘူးသူရေလိုခြင်းလို့လားတွေ့ကြသေးတာပေါ့တိုင်းကိုရင်လေးကအောက်ဆက်တခါတော့ပါလားအားလုံးကိုရင်အော်တခါနဲ့မာရီကျော်ရေကြီးမာမာပဲမမပါနဲ့တကားငါလာတဲ့အကြောင်းကလေဟောပိဆရာရှင်အနုယုတ်တာငါရဲ့ဆရာရှင်အနုယုတ်တာအခုရှိမဝန္တာသင်္ကန်းကျောင်းမှာလေနာယောဂဖြစ်လို့အဲ့ဒီလေနာယောဂပျောက်ဖို့အရင်ရေကလေးတအိုးလောက်လှူပါတကားတော့ရဲ့ဟောကိုရင်ရေလိုခြင်းလို့ကိုရင်ရေလိုခြင်းလို့လားဟုတ်တယ်တကားတော့ကိုရင်နဲ့ရေလိုခြင်းရင်တပြီးတော့လက်ညှို့ညွန်လိုက်မယ်ဒီမှာကြည့်သာဟောဒီအရှိစူးစူးကိုကြည့်လိုက်ရေတွေတသွင်းသွင်းစီးပြီးတော့နေတဲ့ခင်ဗျာမြေကြီးရှိလေရဲ့ကိုရင်တို့ဆရာတော်ပဲဒါမဲ့ချိုးလို့ချိုးတောက်လို့တောက်ဟောလူတော်လောက်ခတ်သွားတော့ကိုရင်ဧသာငကားရိုးရိုးပြောတာမှလားငော့လိုက်အနောရတအိမ်ကရေလိုခြင်းလို့လာတာခင်ဗျာမြင့်လက်ညှိုးထိုးပြတယ်ငကားငော့တာဗျလူမငော့တတ်တယ်မထင်နဲ့ငကားလည်းငော့အဲ့ဒီခင်ဗျာမြင့်ကြီးသွားခတ်ရှိတော့မဟုတ်ဘူးတကားတော့ရဲ့ငါကြီးရေလိုခြင်းတာအနောရတအိမ်ကရေကိုလိုခြင်းတာကိုရင်နဲ့ယူမယ်မကြံနဲ့တဲ့ဒီရေကတော့မရဘူးတဲ့ဟောကိုရင်ယူဖို့မပြောနဲ့လက်ဖြားလေးနဲ့တို့ကြည့်ကိုရင်ယူဖို့မပြောနဲ့လက်ဖြားလေးနဲ့တို့ကြည့်ငကားငကားရေတွေမမြင်ရအောင်ပြင်းနဲ့အုပ်ထားမဟုတ်ဘူးတကားတော့ရဲ့ရရင်ယူရဟောလက်ဖြားလေးနဲ့ရင်တို့ကြည့်လို့ကိုရင်ပြောနေမဟုတ်ဘူးတကယ်ရရင်ယူရမှန်တော့ကိုရင်လေးကဝီနီးလို့ယူမလို့နော်တော်ကြောင့်မတရားသဖြင့်လှုပ်ယူသွားတဲ့ဖြစ်မှဆိုလို့တက်တယ်လဲလိုချင်သေးတယ်ကိုရင်ကမဟုတ်ဘူးတကယ်ဆိုရင်ရရင်ယူရယူကိုရင်လက်ဖြားလေးနဲ့တို့ကြည့်လို့ပြောမှရရင်ယူရမလားလို့ကဲဒါဖြင့်ကောင်းပြီဆိုပြီးတော့ကိုရင်လေးကတရားနာပိဿယူနှပ်ပြေတဲ့နတ်တီတက်ပြီးတော့တရားနာပိဿဟောနတ်တီကိုကျွတ်တူနတ်တီထူဖို့ရအတွက်သွားပြီးတော့ဖိတ်ကြားလိုက်တမန္တဆက်ကဝါလေသူအတ္တရာဂိသန္တုဒေဝတာတမန္တထေဝချင်းမဆက်ကဝါလေသူယူဇနာတတောက်နိုင်ဝတ္တန္တနေရဝန်သောဒေဝတာနတ်မြတ်အပေါင်းနာအကောင်းတို့အတ္တရာကိုရင်ကလေးသူမနာနဲ့နဂမ်းမင်းပန္နကတို့ရေအပြည့်အဆိုင်လူကြတဲ့ဟောဟောအနောရတအိုင်ဌာနသို့အခေဆုံးသူလာလေကြရှုလေကြသက်သေးအရာ၌တီးလေကြပါကုန်တော်မေနတ်တွေခေါ်ပြီးတော့တရားနာပိဿသက်သေးထူလိုက်အဲ့ဒီတော့နတ်တွေကစဉ်းစားတာပေါ့ဟာတကားတော့ပန္နကနဲ့သူနဲ့ရေအပြည့်ဆိုင်လူမတဲ့ကြည်သောတရားနာပိဿနတ်တွေကစဉ်းစားကိုရင်လေးကနတ်ပြည်တက်နိုင်တဲ့ယဟန္တာငကားကတရိษာငကားမင်းကြီးဒီတော့ဝဲတော့ဖြင့်ခဲလေးသမ ्या သဲရကြတော့မှာပဲသွားကြစို့တို့သွားကြည့်ကြစို့ရေလူတဲ့နေရာရေအိမ်ကြီးတရားနာပရိသတ်ရေဒီမဲ့ကံပြူမတ်တ်နတ်တယ်နေဦးရောက်လာကြ
ရေလူတော့မဲကိုရေလေးဘာလူတော့မှာတော့တရားနာပြိတ္တတို့ရန်ကုန်ကျိုးပြူပိုက်ကြီးကျိုးသလိုများလားတော့မသိဘူးပေါ့ရေကိစ္စရေကိစ္စကိုရေကလေးကလည်းတရားနာပြိတ္တကောင်းမင်ကနေပြီးတော့မြန်မာမင်းကြီးရောက်ဖန်ဆင်းမြန်မာမင်းကြီးရောက်ရိုးရိုးဖန်ဆင်းတာမဟုတ်ဘူးနဲတဲ့မြန်မာကြီးမဟုတ်ဘူးရည်ရီကိုမမြင်ရအောင်ဖုံးအုပ်ထားတဲ့ယူဇနာ90ကိုပြည့်အောင်အုပ်တဲ့နဂါရဲ့ပပြင်းနဲ့ကိုရည်လေးကသူ့ခြေဘဝတကားတည်းအောင်ဖန်ဆင်းလိုက်ဂျမားကြီးမှန်းကြည့်စမ်းပါဗျာဂျမားကြီးရောက်ဖန်ဆင်းရေအိုးထမ်းပြီးတော့ကိုရည်လေးဆင်းလာကိုရည်လေးဆင်းလာတဲ့ဂျမားကြီးအသွင်လဲနတ်တွေမြင်လိုက်ရောဟာဟေးဟေးဟေးဂျမားကြီးအမဲနတ်တွေကိုအကုန်လုံးလှုပ်လို့ရမှာဖြစ်သွားဟာမြမကြီးဟာမြမကြီးဟာနဲ့မြမကြီးဟာဆိုပြီးနတ်တွေကြည့်နေဆုံးမြုံးမနဲ့ကိုရင်လေးကရေအိုးကလေးနဲ့ဆင်းလာပြီးတော့နဂါးမင်းကြီးပနဂါရဲ့ပပြင်းတခါတဲ့ဖနှောက်နဲ့ဆောက်နင်းလိုက်နဂါးမင်းကြီးကော့တက်သွားအာဆိုပြီးတော့တခါတဲ့အာကော့တက်သွားနဂါးမင်းကြီးကော့တက်ရွတ်တူမီးလောင်ပေါက်ချင်းအဲ့လေကောင်ကနေပြီးတော့ရေထဲမြုပ်ပြီးတော့ပပြင်းခေါက်ဆင်းခတ်ဘူးဗျအောက်ဖင်မခတ်ဘူးဗျအပေါ်ထောင်ပန်းလာတဲ့ရေတွေအိုးကလေးနဲ့အသာခံယူပြီးတော့တကားတော့ပန္နကငါအယံလူယူတယ်လို့တော်ကြဘယုံဒုက္ခမပြောလိုက်ပါနဲ့တင်းကရရင်ယူဆိုလို့ငါရတဲ့နီးနဲ့ယူလိုက်ပြီးငါတက်တွေကတော့အဲ့ဒီနတ်တွေရှိလေရဲ့ငါဆရာလေနာပြောက်ဖို့အေးပြေးပြီတကားရေငါပြေးဖို့ကိုင်းကိုရင်လေးကပြေးဤတခါပိုးစိတ်ဆိုးနဂမရိအလဲကောင်အရှက်ခွဲလိုက်တော့ပိုးစိတ်ဆိုးတာပေါ့အဲဒါကြောင့်ငန်းကြီးများနှမများမှတ်သွားကြဒီမဲ့ဟောအမေရှိများအဖေကိုပြန်မဟောကြသူတို့အထင်ကြီးနေတာတွေရဲ့ရှိများပိုးစိတ်ဆိုးတဲ့ကဲအခုကြည်စမ်းတရားနာပြိတ္တကိုရင်လေးကရေအိုးနဲ့ပြေးနဂါကနောက်ကလိုက်တွေ့ကြသေးတာပေါ့တကောင်လောက်တစ်ထွာလောက်ကငါနတ်ပြိတ္တအလဲကောင်အရှက်ခွဲဟေးတွေ့ကြသေးတာပေါ့နာမြတွေ့လိုက်လို့ကတော့ကိုရင်ချီနဲ့ချောင်းကိုင်းပြီးစက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်မှာပေါ့ဒေါသကြီးစွာနဲ့နောက်ကလိုက်ကိုရင်ကရှေ့ကပြေးပေးကကြီးကြောက်လို့ပြေးတယ်တော့မထင်နဲ့နော်လေနာပြောင်းစေခြင်းလို့ပြေးတာနဂါတီကောင်းတော့အောင်းမေကလေးကကိုရင်ပဲကြောက်လိုက်ဒါရှင်အနုယုဒ္ဓထံလဲရောက်ရောရှင်မယားရှင်မယားလေနာမြန်မြန်ပြောင်းအောင်ဖုံးပေးတော်မူပါဗျာတောက်တော်မူပါဗျာဒီအိုးလေးကလိုက်ဒီအိုးလေးကတ်လို့တောက်မလို့လဲဆံပြင်ရောငကားနောက်ကရောက်ရှင်မရမပေါ့ပါနဲ့ဟေးဒါဒီတော့သရာဒီရောင်းနဲ့လှူလိုက်တဲ့ရေမဟုတ်ပါဘူးဗျမတရားသဖြင့်အချက်ခွဲပြီးတော့ယူသွားတဲ့ရေပါဗျမဟုတ်ဖုံးပေးပါဗျာဖုံးပေးပါဗျာ तू ကရအောင်ယူဆိုလို့တက်တည်နေတဲ့တကွာ तू ဒီလိုပြောမှစိုးလို့နတ်တွေတက်တည်ခေါ်ပြီးတော့တပြိတော့ယူခဲ့ပါဗျာရရင်ယူဆိုလို့ယူခဲ့တဲ့ရေမို့လို့ဖုံးပေးတော်မူပါဗျာနဂါးကလည်းပဲအရှင်မင်းမဖုံးပေးပါနဲ့မတရားလုပ်ယူသွားတဲ့ရေပါဗျာဟေးအော်ငါတပည့်ကိုရင်လေးကယဟန်တာနဂါးကတရိษ္ဆာမမှန်တာပြောရင်တရိษ္ဆာကသာမမှန်တာပြောတော့မပေါ်ယဟန်တာကြီးကမမှန်တာပဲပြောလိမ့်ဂိုင်းတရားနာပြိတ္တရေအိုးတဲ့ကရေရှင်အနုယုဒ္ဓကိုတော်မြတ်ကြီးတောက်လိုက်တော့ဟောလက်ငင်းလေနာယောကပျောက်ပါဗျာရှင်မယာတတိတော်မကျေနပ်ဘူးဗျာတတိတော်မကျေနပ်ဘူးဗျာအရှင်ဖျားတတိတတိတော်နတ်ပြိတ္တအောင်လေကောင်အရှက်ခွဲပြီးတော့မတရားလုပ်သွားတဲ့ကိစ္စတတိတော်လေအရှင်မယာတတိဟောဒီတရားလောက်တစ်ခါလောက်ကိုရင်လေชีนะชောင်းไกပြီးတော့စစ်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ရှင်တော့ဗျာကြည့်ဗျစစ်ကြဝလာတိုင်းကြီးနဲ့စစ်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ရှင်တယ်ဗျာဒီကစီဘာနဲ့ရိုက်มาတယ်တို့ဟဲ့စစ်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ခြင်းနဲ့ဆိုတော့ဟိုကပြောပါတဲ့မင်းနိုင်လဲမနိုင်ပဲနဲ့နောက်မဆုံးဘူးဒီပြီးတော့စက်ကြဝလာတိုင်းကြီးနဲ့ရိုက်လိုက်ခြင်းတော့ဗျာမ
မနိုင်မှန်းသိရသားနဲ့တကားတဲ့မင်းဝင်လေးသကွာတဲ့နိုင်လဲမနိုင်မင်းကိုရင်လေးအကြောင်းလဲမင်းသိသားနဲ့မင်းမှားတယ်တဲ့ကိုရင်ကလေးငယ်ပေမဲ့လို့အသောကုန်ခန်းတဲ့ယဟန္တာကြီးမင်းသိရသားနဲ့တကားတော့မင်းပြောတဲ့မင်းပြောတဲ့ကာယဝစီကပါပြီတကားတော့မင်းမှားတယ်ကွသာသနာတော်ကြီးမင်းသာသနာတော်ကြီးမင်းစော်ကားပြီးကိုရင်လေးမင်းကတော်လိုက်အဲ့ဒီကြတော့မှငကားတရားနာကိစ္စကိုရင်လေးကတော်တယ်ဗျာကတော်ပြီးငကားပြန်သွားနောက်ရေအလိုရှိရှင်ဘုရားကြွမလာပါနဲ့တပည့်တော်မှားလိုက်ပါဗျာငကားပြန်သွားတိုင်းကိုရင်လေးနဲ့ရှင်ရုပ်တာဘုရားထံကြွရဘုရားထံကြွလို့ဘုရားထံရောက်တော့ကောင်းမင်ကနေအောက်ဆင်းပြီးကြွကြတော့ပုထုဇဉ်ယဟန်းနေရခုနှစ်နှစ်သားကိုရင်တရောင်လောက်တထွာလောက်လေးမြင်လိုက်တော့ဟာဟေးမောရိသတော်လေးမဟာမင်းကြီးသားဖွေမင်းနဲ့ခွဲလိုက်လာတာနိုးဘူးလေးပါသေးလားနိုးချဘူးလားကွာကိုရင်လေးကရုံပုတ်လက်မောင်းဆွဲရန်ကောက်ပွေနဲ့ကိုတော်ဒီလောက်ကုန်ပြီပုထုဇဉ်အကန်းနေကိုရင်လေးအဲ့ဒါလို့လောက်ကုန်တော့ဘုရားကိုတော်များယင်မတယ်ဗျာအော်ကြည်သာအကန်းကြီးအကန်းကြီးအန္တပုထုဇဉ်နေပါမမသိကြပါလားယဟန္တာကြီးမှမသိဘဲနဲ့ခုနှစ်နှစ်သားလေးပွေလို့ပွေချီလို့ချီကြုံပွေလို့ကိုတကူတော်များကပုထုဇဉ်နေတဏှာလုံးလို့ယင်မတော်မူမိသည်ယင်မရုံမကဘူးဗျာဒီကိစ္စကြီးဘုရားကိုတော်များကသိစေခြင်းတော့ယဟန္တာကြီးလို့တော့ဘုရားထုတ်မပြောပါအဲ့ခြေသားများယဟန္တာကြီးမင်းတို့ဒီလိုမလုံးကြနဲ့ဆိုရင်ပြုံးမနဲ့ဆိုတော့ခုနှစ်နှစ်သားယဟန္တာပြောလိုက်တော့ပုထုဇဉ်ဆိုတာအချင်းအမြင်အဖြစ်ဟုံးမဟုတ်ပါမလားကွာဒီပါဒီဖြစ်ချင်းဖြစ်မှာကိုဗျတော့ခက်တယ်တော့ပြိဿပုထုဇဉ်စိတ်ဆိုဒါကြောင့်ဘုရားကိုယ်တော်မြတ်ကယဟန္တာကြီးလို့ပြောတော်မူရဲ့လားပြိဿပြောပါဘူးဗျလက်တွေ့ဗျဘယ်လိုလက်တွေ့ပြမလဲလို့ဆိုတော့ကြည်တရားနာပြိဿဟဲ့ဤတော်အနန္ဒာငါဖယားအနောရတအိုင်ငါရေနဲ့ခြေသေးတော်မူခြင်းနဲ့ဒီကကြီးဘယ်အိုင်ငါရေနဲ့ခြေသေးမတဲ့လာပြန်ပြီပြုရေကိစ္စပြီးတော့ရှင်အနန္ဒာကလည်းဖယားအလိုကြတိတော်မူသဖြင့်ကိုရင်900တရားနာပြုစားကိုရင်ကလေးအပန်း900တန်ခမ်းလိုက်ကိုရင်အကြီးဆုံးလေးကနေပြီးတော့မေးကိုရင်ဖယားမေအနောရတအိုင်ငါကြီးခတ်နိုင်မလားကွယ်ဘယ်နာမလို့ဗျာအေးတော်မင်းတော့ဘယ်နာမလို့ဗျာနောက်တစ်ပါးဆက်မေကိုရင်မင်းအနောရတအိုင်ငါကြီးခတ်နိုင်မလားကွယ်သိဘူးဗျာအေးမင်းတာနေနောက်တစ်ပါးဆက်မေကိုရင်မင်းတော့ဟေ့ကျားတော်ကြာဘူးဗျာအေးနောက်တစ်ပါးဆက်မေကောင်းရန်နောက်တစ်ပါးဆက်မေမသိဘူးနောက်တစ်ပါးဆက်မေကြာဘူးဘူးနဲ့ဒီလိုနဲ့မေးမေးသွားလိုက်တာခေါင်းရမ်းတဲ့ကိုတော်ကြီးကယံပိဋကကြီးကိုရင်900ထဲမှာခတ်နိုင်တဲ့ယဟန္တာကြီးတွေမပါဘူးလားမလုံနဲ့ကိုရင်ယဟန္တာကြီးတွေပါပေမဲ့လို့တို့အလိုရှိတာမဟုတ်ဘူးတဲ့ဗျဟိုအောက်ပိတ်ဆုံးကအငယ်ဆုံးဖြစ်တဲ့ကိုရင်သူမနာကလေးအလိုရှိတာကိုရင်သူမနာလေးဂဒုံပုတ်လို့သူ့လွတ်ချင်တဲ့ရည်ရွယ်ချက်တိလို့ယဟန္တာကိုရင်ကြီးတွေကခေါင်းရမ်းတော်မူကြသည်ယံမူလားပိဋကကြီးအဲ့ဒီလိုခေါင်းရမ်းတော်တရားနာပရိသတ်ရေရှောက်ပြီးတော့မေးသွားလိုက်တာ499ပါးရဲ့အောက်ကိုရင်သူမနာအလှည့်ရောက်ကိုရင်ဖယားမင်းအနောရတအိုင်ကရေကိုခတ်နိုင်မလားကွတတိတော့ခိုင်းသလားဖယားမင်းဟိုဘက်ဘယ်သူရှိတော့တာမှမဟုတ်ဖဲနဲ့ဘာလို့ပါတတိတော့ခိုင်းရင်တတိတော့ခတ်မယ်ဖယားเออตักขัจฉีกั่วพระกุรณะฉีซี้ดอมูจีนเน่กั่วขัจฉีกั่วဆိုတော့တရားနာပရိသတ်ကိုရင်ကလေးဝိသခာเจ้าအမကြီးလှူတဲ့ရွှေကိုအပြားခတ်ထားတဲ့ရွှေအိုးကြီးဆွဲထုတ်ရွှေအိုးကလည်းသေးသေးပဲပြုခင်ဗျားတို့အခုခတ်တဲ့ရေအိုးအလုံး60လောက်ဝင်အဲယဟန္တာကြီးမှုတာပေါ့ဗျာခင်ဗျားတို့အခုခတ်တဲ့ရေအိုးအလုံး60ဝင်တဲ့ရွှေအိုးဆိုကြတဲ့ကစဉ်းစားကြည့်ပေါ့တမင်ညာပုထုဇဉ်ကိုရင်လေးဆိုအိုးပြတာနဲ့ပြန်တော်မူနောက်ယဟန္တာကြီးဆိုတော့အဲ့ဒီရွှေအိုးကြီးဆွဲထွက်လာလိမ့်လိမ့်နဲ့အိုးကကြီးသူကသေ
ဒါပေမဲ့လို့ရေအိုးကြီးမတဲ့ပြီးပခုံးမော်တင်ပခုံးမော်တင်ပြီးကောင်းကင်ပြန်တက်လိုက်တော့ခွန်င်းကတော့ကလက်မောင်းဆွဲရတယ်ကရုံကွတ်တဲ့ကိုတော်ရီကိုယ်ချီတဲ့ကိုတော်ရီကိုရင်လေးရွှေအိုးကြီးနဲ့ကောင်းကင်ပြန်လာလဲမြင်လိုက်ရောဟာဟေးမင်းမင်းမလေးဟာလာလီဟာဘာပြောကောင်းမလဲပရိသတ်ကိုတော်ရီမြေကြီးနဲ့မျက်နှာနဲ့အပ်ပြီးအကုန်လုံးပြားပြားဝုတ်ကိုဟေးဟေးပါပြီငါလည်းမောင်းဆွေးရနိုင်ရဟန္တာကြီးဟာဒီငါကလည်းပွေရန်လိုက်မိစေငါကကတုံးပွေလိုက်မိအကုန်ဒုက္ခရောက်ကုန်ရောအဲ့ဒီတွင်ကိုရင်ကလေးရွှေအိုးကြီးနဲ့အနောဒတအိုင်ကြွသွားလိုက်တာဒီတစ်ခါတော့ကိုရင်ကလေးကြွအလာတရားနာပြောတာငကားဖင်တုံမီမျိုးပေးသားကြီးကိုရင်ကလေးကြွအလာငကားဖင်တုံမီမျိုးဒီခါတော့ဟာဘာဖြစ်ရော်လေးကြွလာပါလားတော်တော်ကတတိတော့ပေးထားတာကိုရင်ကလေးကြွလာတယ်ဆိုပြီးတော့ငတ်ဖြစ်ရော်လေးကြွလာတယ်ဆိုပြီးတရားနာပြိဿကြီးနဂါးကြီးအပြည့်လောလာဟာရှင်မရရှင်မရနဲ့ဗျာတတိတော့မှားလိုက်ရောပေါ့ဘယ်နဲ့ကိုတော်တိုင်ကြွလာတာတော့ဗျာပေးဖရာကြီးအိုးတပီတော်ခတ်ဖို့မယ်ဖရာနဂါးကရေအိုးကြီးယူပြီးတော့အနောဒတအိုင်ကရေခတ်ကိုရင်ကလေးကရှင်မတပီတော်လိုက်ဖို့မယ်လေနေနေမဲ့စီတကားတော့မင်းအလုံးမဟုတ်ဘူးဒါငါကိစ္စနေမဲ့စီတကားတော့မင်းအလုံးမဟုတ်ဘူးငါကိစ္စဆိုပြီးတော့မင်းအေးအေးကနေရစ်တော့ကိုရင်ကလေးကရွှေအိုးကြီးထမ်းပြီးတော့ကောင်းငင်ကကြွလာပါပြီဂျွန်းအလာတော့ရွှေအိုးကြီးထမ်းပြီးတော့ကြွအလာဖျားကူတော်မြတ်ကလေဒီမဲ့ရွှေလက်မောင်းတော်ကဆန်တန်းလို့လက်ညှိုးညှုံးပြလို့ယဟန်နေခေါ်တော်မူတဲ့တရားနာပြိဿာခေါ်ပြီးတော့ယောဟဝေတဟရောဝိခုယုဇတိဗုဒ္ဓသာသနေသောမံလောကံပဝတိတိအဘာမုတ်တော်ဟောဝါစန္ဒီမာလို့ဖျားကူတော်မြတ်ကဘေခဝေခြေတယဟန်တို့အေးဟိလာကြကုန်တော့ပတ္တထဟေးဟောကောင်းငင်ကကြွလာတာဘာလုံးဟဲ့ကြည်လိုက်ကြစမ်းတဟရောအသက်ရွယ်လုံလုံနေတော့သူမနာဟုနာမထုတ်လာသမုတ်အသောယောဘိက္ခုအကျင့်ယဟန်တော်ကလေးစီဗုဒ္ဓသာသနေငါဖယောသာသနာတော်၌ရုပ်ဇတိနိညာရှင်တွဲငါဖယားအဆုံးအမတော်တွေကိုအမြဲမိဝဲဝဲနေလေတော့သတည်းဘောဘိက္ခုထိုယဟန်တော်ကလေးသည်အဘတိန်တိုင်းမှမုတ်တော်လွတ်သောစန္ဒီမှာဤဝအယဝင်းဝင်းရွှေလမင်းကြီးကဲ့သို့ဤမှလောကဤလောကကြီးကိုအိမလောကသတ္တလောကသိခါရလောကဩကာသလောကလို့ဆိုတဲ့ဟောဒီလောကကြီးကိုပပသေတီထွန်းလင်းတောက်ပါရပြတော်မူရှာပေပြီ။ဘာဝသေတီကိုရင်ကလေးရဲ့သင်္ကန်းရောင်ကလည်းတဝင်းဝင်းဝိတာခကျုံအမကြီးရဲ့ရွှေအိုးကလည်းတလင်းလင်းနဲ့ဟေးဟောဟုတ်မြမမင်းကြီးပမာထွဲကြွ၍လာတော်မူရှာလေသတည်းနဲ့ကြောပြမကကွင်လေးတွေကိုရှ िख ိုးရမယ်ဗျဒါကြောင့်သာလနာရဲ့အညွန်အညောင်းသာလနာတော်ကြီးတရဏဂုံတည်သွားရင်ဘလောက်ထီအောင်ပေါောက်ရောက်တဲ့ဆိုတာသိကြစေခြင်းလို့အခုခုနှစ်နှစ်သားကွင်ကလေးနဲ့နဂါနဲ့စစ်ထိုးယုံနေမကဖယားကူတော်မြတ်ရဲ့ခြေဆီးတော်မူနိုင်အောင်ကောင်းကင်ပြန်တက်ပြီးတော့ရေခက်ပြလိုက်တော့မှပုထုဇဉ်ယဟန်နေမစော်ကားရဲကြတဲ့ချာတိတ်နဲ့ဓမ္မရိတ်လို့အမိပေးထားတဲ့ဇလန်းကြီးယခုဒီကနေ့ညနေထီတန်းပါပြီ။ယားဘေးလာကြီးနေထီတန်းသွားပါလား။ဟောအော်။အေးအေးတန်းတော့တာနော်။ဘေးလာကြီးပြန်လာတော့မှနေထီတန်းသွားပါလား။အေးတရားနာပြိဿာမေတ္တာပို့ရအောင်ဆိုကြစမ်း။တကဘာလုံးမှမြတ်တတ။ချမ်းသာကိုစိတ်မြဲပါစေ။ကြံသေးလားတကဘာလို့ဘလူချန်ထားသေးလို့မတွေ့တဲ့လူတွေရောမိအေးလို့လား
ပို့ကြနော်မိအေးလို့မလုပ်လိုက်နဲ့မိအေးမြစ်တာပို့တာ30ပုံချမ်းသာကြပါစေမောင်တို့ကြီးအလုံးမောင်တို့ကြီးကသူနဲ့မတည့်ဘူးဗျခင်ဗျားတို့လည်းမတည့်တဲ့လူချမ်းသာမှဆိုးလို့ကဲခင်ဗျားတို့ပို့လိုက်မယ်အားလုံးကိုရလိမ့်ညာကြွားအောင်လာကြတယ်တရားနာပရိသတ်ကြီးချမ်းသာကြပါစေကျုပ်တရန်ကြီးရန်ရွက်ရှိတယ်ဒါတော့ကျုပ်ရန်တို့နန်းတို့နန်းအားလုံးကိုယနေ့ညကြွားအောင်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေ။အဲဒီကျွမ်းလိမ်မျိုးတွေဘယ်နဲ့အားလုံးနေတာတို့။မလုံးနဲ့ဘုန်းကြီးကပို့နေတာဘုန်းကြီးပြန်ပို့ဘုန်းကြီးပို့တဲ့မြစ်တာကပိုက်ထဲထဲပြီးဘုန်းကြီးပြစ်မထားခင်နဲ့။အားလုံးကိုယနေ့ညကြွားအောင်လာကြတဲ့တရားနာပရိသတ်ကြီးချမ်းသာကြပါစေ။အားလုံးကိုယနေ့ညကြွားအောင်လာကြတဲ့တရားနာပရိသတ်ကြီးဟောသမျှပြောသမျှတရားတွေကမလူကျင်တာထားပြခဲ့လူကျင်တာယူသွားပြီးတော့မှတ်သမိသမျှနောင်ရဲ့နောင်လာနောင်နှစ်ကျင်ကြံကြိုးကိုအထုတ်ရနိုင်ကြပါစေ။ကျုပ်ကြမ်းနဲ့ပြောမလို့။ကျုပ်ကပြောတော့ပြောမလို့ဇနီးတော်ညားသွားလို့မပြောတတ်ဘူး။ကျုပ်မဟာမြတ်မုနိဘုရားကြီးမြောင်းဖို့ဟောတော့ငါတက္ကမတွေကပါတယ်ဗျ။ဘာမှမပြောတတ်တဲ့နောက်ဆုံးအာဘူးပါရုနဲ့ဖန်းတုတ်တဲ့ကြုံနဲ့ကိုရွတ်မကြံတော့အောက်သက်သက်ခံလိုက်ရတချို့တက္ကမတွေကြတော့နောက်ကဟာမပြောတတ်တော့အလေကောင်ဖြတ်ထားတဲ့ဆရာတော်ဘုရားကြီးလဲအဲတုတ်ကလည်းမတတ်ရဟောတာလဲရမယ်အတိုင်းဆရာတော်ဘုရားကြီးလဲသူ့လက်ခိုင်အရှင်ဘုရားလဲကြင့်ကြံနိုင်အောင်ဆုံးမနိုင်ပါစေဆိုရင်တရားနာပိဋကတစ်ချက်ခုအကုန်ပြတ်ပါဗျာပန်းဒီတော့တရားနာပိသမဆူမငူမအောမဟိဖဲနဲ့တန်တန်ရှင်းရှင်းလေးနာနိုင်အောင်ဟောလာခဲ့တဲ့ဇလန်နိဋ္ဌိတံမေတ္တာတွေလည်းပို့လို့စုံလင်မိမှုအိမ်ပြန်ပို့ကြပါစို့အတ္တကိရေပြောသမျှဟောသမျှတွေကသမောမကြပဲအပြစ်တွေ့ခဲ့လည်းရင်ရှင်းရင်းနဲ့ဘုံမုံစိတ်တွေပြစ်ပြီးရသီးသီးတော်မူမိတို့အိန္ဒိယဌာနသို့နိဝတ္တတုသီခံရတဲ့ပြညာပြီးတော့နိဝတ္တတုမေတ္တာရေပခာဖြောင်းလိုက်မယ်ပြဗရာတွေဝေးရသည်မြန်စီရောခြေတရဆွေကလျက်မိကိုစိတ်နှဖျားချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြန်ကြစေသတည်း